อาตนาโรนิ2549คุณิก้อสันตะกะริ1368คุณิวากังลาสัง9เยตะกะริ2005คุวากังลา17เยยางกงไดตาเกจามิ่วเน9ยะกั่วนวรลันသောညာရမမဟုပတနာကြောင်းတိုက်ကြီးအတွင်မှဆင်းကျင်းပစေဖြစ်သောတတိယအကြိမ်မြောက်မဂ္ဂဝိပတနာရက်ရှိရက်တရားစခန်းရက်34ရက်မြောက်နေ့ညနေပိုင်းတရားဖြစ်ဟောကြားအပ်တော်ခန္ဓာသဘောတိမှနိဗ္ဗာန်ယပဋ္ဌာန်တရားတော်ဒီတရားတော်ကိုမဟောကြမနာကြမိမှတရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနမောပြန်ဘုရားရှိခိုးနှင့်ရှိခိုးကြည်ညိုပါမည်။လေးလေးစားစားအာယုံပြုထားကြပါ။နမောတတယတမဟိမတယတဓမ္မောနံနမောတတယတမဟိမတယတဓမ္မောနံနမောတတယတမဟိမတယတဓမ္မောနံယတမဟိမတအကျင့်ဒါနပါရမီသီလပါရမီနိက္ခမပါရမီပညာပါရမီဝရိယပါရမီခန္တီပါရမီသစ္စာပါရမီဒိဋ္ဌာနပါရမီမေတ္တာပါရမီဥပေက္ခာပါရမီတိဟုသောပါရမီ7ပါးပြား30မြားကျယ်အညီပါရမီတော်တို့ကိုဖြည့်ခြင်းတော်မူခဲ့သောတကောသိတိအစွမ်းကြောင့်ဝါဥစ္စာပစ္စည်းကိုဆွန်ခြင်းသမီးသားကိုဆွန်ခြင်းဇနီးမယားကိုဆွန်ခြင်းအင်္ဂါကြီးငယ်ကိုဆွန်ခြင်းအသက်ကိုဆွန်ခြင်းတည်းဟုသောဆွန်ခြင်းငါးပါးကိုဆွန်ခြင်းတည်းဟုသောတကောသိတိအစွမ်းကြောင့်ဝါဒရဝါပေါင်းဤကျိုးငါဖြစ်ခြင်းတော်မူခြင်းဆွေမျိုးပေါင်းဤကျိုးငါဖြစ်ခြင်းတော်မူခြင်းဖျားဖြစ်ကျိုးငါဖြစ်ခြင်းတော်မူခြင်းတည်းဟုသောစတ္တရာသုံးပါးကိုဖြစ်ခြင်းတော်မူခဲ့သောတကောသိတိအစွမ်းကြောင့်ဝါဒီဝါပုဒ္ဒမံကိလေသမံခန္ဓာမံမေစုမံပိသင်္ခါရမံတည်းဟုသောနံ၅ပါးကိုအောင်မြင်တော်မူခဲ့သောတကောသိတိအစွမ်းကြောင့်ဝါသုံးပါးဝိဇ္ဇာပုတိအာနေဝိမာအိစေဒိဋ္ဌေလေးညာ၈ပါးဝိဇ္ဇာတို့ကိုသိမြင်တော်မူခဲ့သောတကောသိတိအစွမ်းကြောင့်ဝါမဟာပရဏဒုက္ခရစတိယာကိုခန္ဓာတော်လွန်ပင်မကြီးစွာ၆နှစ်ကြာအောင်ကျင့်စွမ်းတော်မူခဲ့သောတကောသိတိအစွမ်းကြောင့်ယတဗုဒ္ဓတတကောရှင်သိတိရှင်အကျဉ်တစ္ဆာလီပါတရားပြင်းဖျားရှင်ကိုတော်မြတ်ကြီးတဏ္ဍန်တော်၌တမောအဝိဇ္ဇာလင်အယိမူလရှိသော1500ကိလေသာတိဟုသောအမိုက်မောင်းသည်နမကြံမကျင့်ပြခြင်းမလားပျက်စီးရသဖြင့်အလင်းမြတ်ပင်ရှိတော်မူတော့ကြည်တတဗုဒ္ဓတာတကုရှင်သိတိရှင်အဝိဇ္ဇာလင်အယိမူလရှိသော1500ကိလေသာတိဟုသောအမိုက်မောင်းခြင်းစဉ်ထိုတစ္ဆာလီပါတရားပြင်းဖျားရှင်ကိုတော်မြတ်ကြီးအားမေသူတော်သူမြတ်လူနေနတ်တို့ကျေနပ်ရမြော့ဖရာတပည့်တော်သည်နမောမင်္ဂလာဆန္ဒလည်းဥစ္စာ၌ကြည်စွာကောယောသူတော်မြတ်တို့ကိုရှိုး၍ရှိခိုးခြင်းသည်အထုမိညာမစဲအမြဲမကွာမှန်စွာမသွေဖြစ်ပါ၏ဣမိနာဗုဒ္ဓဗနာမိနာဤသို့ဖရာရှင်ရှိခိုးကြောင်းဖြစ်သောဗနာမကုသိုလ်စေရနာကြောင့်မေမအောင်သေးခင်အောင်ကျွေးတင်၍အောင်မြင်ရမြော့ဖရာတပည့်တော်၏ဘောတုံမကမအောင်သေးခင်အောင်ကြွေးခြင်း၍အောင်မြင်ရမြောသင်္တရစဉ်တရားနာပိဋကပေါင်းတော်ကောင်းတို့ဤယထိတ်စီတထောအကျဉ်အကျဉ်တို့ရှိရတောင်းတသည်ကောင်းကျိုးချမ်းသာကျက်သည်မင်္ဂလာထွေထွေသည်ယထိတ်ဇာတယံကျင်ကျင်တို့ရှိရတောင်းတသည်အတိုင်းသမိတ်ဇတုရှင်စွာမျက်မှောက်ဝင်လာရောက်၍ဖြိုးမောက်လျံကြီးအံမြောက်ချီးအားအောင်ပြီးပြည့်စုံပါစေတတိဘုရားရှင်ကိုယ်တော်မြတ်ကြီးကိုရှိခိုးကြည်ညိုပြီးတဲ့နောက်တနည်းတော်စင်များအလိုရှိရတဲ့နိဗ္ဗာန်ချမ်းသာကိုရယူခြင်းကြရင်
มิมิรุอดีตยาชิชาเดขันธะอจังขันธะตะโบขุมะมะติบุสุยิงตันเตยะตะชอกลงะซวยชาเดอัตตาสุเดอซวยก็ปยุบบ่มะล่ะปยุบครับอัตตาอซวยดิปยุบผู้ตะกะบาติยะเนมิรขันธะตะโบขุติยะฌานะปิสีเมฆะปิสีกะนี่เจตุปยุบดอเลเบ่เดมิมิรุติกွင့်ยะเกดาติตะบาตะชาดิล่ะขันธะตะโบเบ่ล่ะแต่ที่ขันธ์ตะโบดีกูฌานอินทร์5บาเนี่ยแหละเจตุปิฎาเป็นเนาะครับไอ้เจตุปิฎะธรรมอาศีนี่กูแหละเนียนอ๋องจิ่นหน่อยพุด้วยเมฆปิสิกูฉับไปห่อไล่ดอ๋อนิพพานยกติตันอ๋องเจตุมะตวาเดตะโบเตยาดีหาขันธ์เนี่ยยกก็มนาแก่หะกูล่ะมนาแก่หะครับดีตะโบเตยาดีกูก้าวสวตะโบป่องเนียนยกอ๋อลุนาจายะเดอติกูเล็ดฤยจาจาเดอลุขึ้นมาอต้องชะจะเมสุยิงกูลูยาตั้นไดนิพพานขยี้หาอลนิกะตั้วแม่ตบอก็ไม่ရှိหูล่ะใช่ครับเอยะนี่จ้ะတော့ตะမျိုးเปลี่ยนฮ้อยะอุมากะตันปยุตตะปิสสีเนี่ยวิปยุตตะปิสสีบาเรดองปยุตตะปิสสีเนี่ยวิปยุตตะตันปยุตตะปิสสีเนี่ยวิปยุตตะปิสสีดิปิสสีนักคู่กะเตะตันปยุตตะปิสสีสู่ดากะရှင်บอရှင်เป็ดติเนี่ยเจซูปิฎาသူကရှင်ဘောရှင်ဘက်အချင်းချင်းအပြန်အလှန်ယေရှုပြုတ်ပြီးတော့မှတဲ့မိမိခန္ဓာရဲ့သဘောတွေပေါ်မှာဉာဏ်ရှင်းအောင်ကြည့်ရမှာဝိပယုတ်တစ္စည်းကြတော့တဲ့ရှင်ဘောရှင်ဘက်မဟုတ်ဘဲနဲ့ယေရှုပြုတ်တာတဏီပြောရင်စန့်ကျင်တဲ့သဘောပေါ့နော်အဲ့ဒီသဘောနဲ့ယေရှုပြုတ်တယ်ဆိုတော့ဩယေရှုပြုတ်တတ်တဲ့တရားပဲဖြစ်ဖြစ်ယေရှုပြုတ်ခံရတဲ့တရားပဲဖြစ်ဖြစ်อัตตะกองอัตตะกองไสยากองปกโกตัตตวะใส่ต้มพี่တော့มาขันธะอสิตบอดีกูตาญัญยอกอองจิตวนัยเองทุกขปิสสาเยสั่นจินเปนิโรธปิสสาสู่ดาก็ไม่ย่านไหนกูล่ะย่านไหนล่ะย่านไหนครับนี้นี่ตัมเมียะชาวลงมาทุกขดีกูปี้สีเดตมุติยะปิสสาเยสั่นจินเปสมุติยะกูเปตัดเดมะเกงเก้งอองเล่เปอลุขึ้นมาจู้ซ้าနိုင်เนซ้ออาก็ไม่ป่อနိုင်กูล่ะဒါပါပြောတာနဲ့ပြီးတော့တစ္ဆာလေးပါပြောနေတာနော်အဲ့တော့ဒီတစ္ဆာတွေကိုသိဖို့ကဘာနားလည်ရမလဲပြီးတော့ခန္ဓာသဘောဘာနားလည်ရမှာလဲအခန္ဓာသဘောကိုနားလည်ဖို့အတွက်သံပယုတ်တပစ္စည်းတဲ့ရှင်ဘောရှင်ဘက်တွေနဲ့ကျေးဇူးပြုတဲ့နေရာမှာသတ္တရောခန္ဓာအရူပိနောအညမင်းဉ္ဇသံပယုတ်တပစ္စေနာပစ္စယောလို့ပါဠိတော်မှာဒီတိုင်းဟောထားတယ်အဲ့တော့သတ္တရောခန္ဓာအရူပိနောဆိုတော့ရုပ်မဟုတ်တဲ့နံခန္ဓာ၄ပါးဒီနံခန္ဓာ၄ပါးကအချင်းချင်းနဲ့တံပယုတ်တပစ္စယောဆိုတာကရှင်ဘောရှင်ဘက်အဖြစ်ကျေစုပြုပါယနေ့မိမိတို့ရဲ့ခန္ဓာအကြောင်းလေးကိုဉာဏ်ရောက်အောင်ကြည့်လိုက်ရင်ဉာဏ်နဲ့ဆိုတဲ့တရားကမရှိဘူးလားရှိပါဗျာကြားတယ်ဆိုတာကမရှိဘူးလားရှိပါဗျာနံတယ်ဆိုတာကရှိပါဗျာရှိတယ်နော်အဲ့လိုမြင်တဲ့အခါမှာတဲ့အတ္တကမြင်နေငါကမြင်နေဆိုတဲ့အစွဲတွေကတချို့တချို့တရားတွေမနာရရင်ယနေ့ချီအစွဲကြီးတုံးပဲအတ္တကောင်လေးကမြင်နေလို့ဒီလိုထင်နေကြတာအခုမြင်နေဆိုတာကတဲ့ဘသူကမြင်တာလဲမေးရင်မြင်စေဘသူကမြင်တာလဲဟာမြင်စိတ်ကမြင်နေဆိုပြီးတော့ဒီမြင်စိတ်လေးတစ်ခုတည်းလားဆိုတော့မဟုတ်ပါဘူးတဲ့မြင်နေဆိုတာနဲ့တဲ့သက်သင်ဆက်ကြည့်လိုက်တော့တခြားဝေဒနာလားဥပေက္ခဝေဒနာလားဟာမြင်နေဆိုတာဘာဝေဒနာတုံးတမင်ဟောဒီမြင်နေဆိုတဲ့မြင်သည့်စိတ်ဝိညာဉ်နဲ့ခန္ဓာဒီခန္ဓာမှာဘသူတွေရှင်းလာနေပြီတော့ဝေဒနာဆိုတဲ့တရားလေးတွေရှင်းလာပြီနော်ဝေဒနာဆိုတာကစိတ်တိတ်ပဲအဲ့ဒီစိတ်တိတ်ကဟောဒီစိတ်မှာမရှင်းဘူးလားရှင်းပါဘူးဟောရှင်းတော့ရှင်းပဲအနေနဲ့ဟောဒီဝေဒနာလေးကတဲ့ဥပေက္ခဝေဒနာဘာဝေဒနာလဲမြင်လိုက်တယ်ဆိုရင်ဥပေက္ခဝေဒနာဘာဝေဒနာတုံးတမင်းမြင်လိုက်တဲ့အဲ့ဒီမြင်စေခဏဥပေက္ခဝေဒနာလေးသည်မိမိတို့ရဲ့တန်တန်မှာစတင်ပြီးမြင်လိုက်တိုင်းမြင်လိုက်တိုင်းမှာဒီဝေဒနာကပေါ်တယ်လို့ပဲအဲ့ဒီဝေဒနာပေါ်ဖို့အတွက်ကဖတ်တာပစ္စယဝေဒနာဖတ်တာပစ္စယတမင်းဒီဝေဒနာသည်တဲ့ပေါ်ဖို့အတွက်ကလည်းပဲတွေ့ဆုံးပြီးတဲ့ဖတ်တာတော့မရှိရဘူးလားမရှိပါဘူးဗျာအဖတ်တာဆိုတာကလည်းပဲတဲ့တွေ့ကြည့်တဲ့သဘောစေတသိက်လေးဟာတဲ့သင်္ခါရခန္ဓာနော်ပါပါပါခန္ဓာသင်္ခါရခန္ဓာပါဗျာသ
เออต้องมีสมาเลยมีนาโกจำมีมีพวกจะมาเลยเป็นข้าได้ขันนาก็เจตุไม่อยู่ล่ะใช่มาไม่ชินล่ะชินล่ะเออปอนี่ได้อุเบกขาเวทนาก็เลยเป็นใช่มาชินน่ะเป็นจำมีเนี่ยขันธ์3บาတော့ปอล่ะพี่ไอ้တော့ดีอายุนี้ปอมาได้ขันธ์5พี่တော့มีมีโตได้သင်္ခါရခန္ဓာရဲ့စိတ်ဆောင်မှုမြင်သိလိုက်တဲ့ဒီအမြင်မှားတဲ့ဒီအာယုံလေးတွေပေါ်မှာမှတ်သားတဲ့ပညာတော့မပါဘူးလားပါပါဘုရားပညာခန္ဓာအဲ့တော့ခန္ဓာဘယ်နှပါ4ပါးအဲ့ခန္ဓာ4ပါးတော့အဲ့ဒီခန္ဓာ4ပါးဒီဟောဒီစိတ်မှားတဲ့နန္ဒမအဖြစ်ရှင်ဘောရှင်ဘက်စတ္တရောခန္ဓာအရူပီနောပညာမညာအချင်းချင်းအပြင်းပြန်လန်လန်နဲ့ကျေစုပြုနေတဲ့သဘောလေးဟာရှင်ဘောရှင်ဘက်နဲ့ကျေစုပြုနေတယ်အဲ့တော့ကျေစုပြုလိုက်မယ်ဆိုတော့ဒီတရားအပေါ်မှာအခုမြင်တယ်လို့ပြောလိုက်ပြင်နေတဲ့ဒီမြင်နဲ့မြင်သိစိတ်လေးဝိညာဉ်နဲ့ခန္ဓာတစ်လုံးနဲ့မထင်လိုက်ပါနဲ့တဲ့ကြံတဲ့တရားတွေကပါတယ်မပါဘူးလားပါလားဒါကူပဲတဲ့ဧကုတ်ပါတာတဲ့ဖြစ်တော်လဲအတူပဲဧကနိရောဓဒီတရားလေးကမြင်ပြီးရင်မချုပ်ဘူးလားချုပ်ပါဘူးအချုပ်ပြန်တော့ဒီမြင်သိစိတ်တစ်ခုတည်းချုပ်လို့ရလားမရပါဘူးသူနဲ့ရှင်ဘောရှင်ဘက်ဝေဒနာပညာသင်္ခါရကိုချုပ်မသွားဘူးလားမရပါဘူးတကွချုပ်တယ်တဲ့နော်မရပါဘူးဖြစ်တော့လေအတူတူပဲပြတ်တော့လေအတူတူပဲအဲ့ဒါလို့ဆိုရင်ယနေ့တော်စင်များကဩဟောဒီရှင်ဘောရှင်ဘက်တရားတွေကတစ်ခုနဲ့တစ်ခုဘယ်လိုကျေစုပြုပြီးတော့တဲ့သံတယုတ်ကပစ္စည်းအနေနဲ့မိမိတို့ကိုပဋ္ဌာန်းတဘောမှာဟောဒီခန္ဓာတွေဘယ်လိုမြင်ခွင့်နေနဲ့ကျေစာပြီးတော့သိအောင်မြင်အောင်ရှုရမလဲဆိုတာလေးကိုမြင်လိုက်တဲ့ခဏမှာနံခန္ဓာဘယ်နှပါ4ပါးပါဗျာနံခန္ဓာ4ပါးအဲ့ဒီမြင်လိုက်တဲ့ခဏနံခန္ဓာ4ပါးဥပေက္ခဝေဒနာကတဲ့မြင်မြင်ချင်းမှာမြင်စေခဏအကုသို့လည်းမဟုတ်အကုသို့လည်းမဟုတ်ကောင်းတယ်လည်းမဟုတ်မကောင်းလည်းမဟုတ်တရားတယ်လည်းမဟုတ်မတရားတယ်လည်းမဟုတ်ပဲနဲ့ခံစားတာများမတတ်မှုဥပိ္ခဝေဒနာလေးနဲ့ပြသွားတာဒါမြင်ဝေဒနာကဥဆောင်တော့ဝေဒနာမဖြစ်သွားဘူးလားစိတ်မပါဘူးလားပညာသင်္ခါရကောင်းပါဘူးလားအဲ့ဒါကူပဲတဲ့ဥမာမိမိတို့မှာတဲ့ဟင်းမျိုးတစ်မျိုးချက်တဲ့နေရာမှာငံပြရည်လေးပါတာပဲအချုပ်မဟုတ်လည်းပါတာပဲမိမိတို့တဲ့အချင်းလေးတွေလည်းမပါဘူးလားအဲဘာပဲပါပါအဲ့ဒီမှာတဲ့ဩငါတို့ဟင်းညို့တစ်မျိုးမှရေအော်ဟင်းညို့မုတ်လေးလည်းပါတယ်ငံပြားကြီးလေးလည်းပါတယ်အချင်းလေးလည်းပါတယ်အဲ့ဒီမှာတဲ့မိမိတို့အသီးရွက်လေးတွေလည်းထည့်ပြီးတော့မှထားလိုက်တယ်ဒီချိန်ခါမှာတဲ့အငန်လေးကဥဆောင်သွားတော့ငန်တယ်လို့မပြောဘူးလားအဲ့ဒီအရင်လေးကိုခတ်တောက်တဲ့အခါမှာတဲ့ငန်တယ်လို့သာပြောတာတဲ့ပေးချူတဲ့အပိုင်းရဲ့အရသာကလည်းပါမသွားဘူးလားချင်းတဲ့အပိုင်းရဲ့အရသာကမပါသွားဘူးလားခွဲခြားစိတ်ပြလို့ရလားငန္ဓာလေးကဥဆောင်သွားလို့နော်အခုလေးပဲမြင်နေလို့ကိုကနေပြီးတော့ဖယားရှင်ကိုတော်မြတ်ကြီးသာမပွင့်ဘူးဆိုရင်မြင်သိစိတ်ကမြင်တယ်လို့လည်းသိမှာမဟုတ်ဘူးအတ္တကောင်လေးမြင်တယ်လို့ထင်ပါပဲအစွဲကြီးကစွန့်နေမှာမြင်နေဆိုတာကအတ္တကောင်ကမြင်တာလားမြင်စိတ်ကမြင်တာလားမြင်စိတ်ဆိုတာဘာခန္ဓာအတ္တမြင်တာလေးကွာတဲ့မြင်စိတ်ဝိညာဉ်နဲ့ခန္ဓာဆိုပြီးနေတဲ့သူ့မှာရေခံစားတဲ့ဝေဒနာလည်းပါတယ်မှတ်သားတဲ့ပညာလည်းပါတယ်ရှိတော်ပြီးတဲ့သင်္ခါရလည်းပါတယ်မှတ်သားမြင်ရင်ဒီတရားလေးတွေဒီတရားလေးတွေဒီတရားလေးတွေပါတယ်လို့အစိတ်စိတ်လေးတွေနဲ့ခွဲချမ်းပြီးတော့ပြနိုင်တာကတရားတရားလားဖယားရှင်လားဖယားရှင်ပွင့်တော်မူလို့သိတာနော်အဲ့ဒါလို့မသိတဲ့အတွက်ကြောင့်ဖယားကမပွင့်ခဲ့ဘူးဆိုအတ္တဆွဲဖြောက်လို့ကိုမရတော့ဘူးအတ္တဆွဲမှမဖြောက်ဘူးဆိုရင်လည်းတန်ត្រာထဲမှာနစ်ပြီးရင်နစ်မဲ့သဘောကားတဲ့တက်ဖွဲ့ရမြန်ရှိသေးလားမရပါဘူးအခုတော့တဲ့အထုကံကောင်ဆောက်မှတ်ပြီးဖယားပွင့်တဲ့ကာလဖယားဟောတဲ့တရားတော်တွေကိုဖယားပြိဋိဘံပြုတော်လည်းပဲတဲ့ရှင်ခဲရှင်ခဲတန်ဃာတော်ရှင်မြတ်တွေကထိမ့်ထိမ့်ဆောက်ဆောက်လာတဲ့အတွက်ကြောင့်မလို့ယနေ့ဒီတရားတော်တွေကိုပြန်နာခွင့်ရတဲ့နေရာမှာအတ္တလို့ဆွဲတဲ့အစွဲကြီးတွေအမှန်တမြမြင်တော်တဲ့ငါမြင်တယ်ဆိုတဲ့အရာပါကုန်မပါတာလေးကိုမြင်စိတ်လေးနဲ့ဟိဟောဒီနန္ဒမ၄ပါးလို့ဒီရှင်းွက်လေးတွေနဲ့ယနေ့တော်စင်များရဲ့သဘောပေါက်အောင်ညာရောက်အောင်ပြောပြီးဆိုရင်မိမိတို့ရဲ့တန်တန်မှာငါဆိုတဲ့အစွဲကမပြုတ်နိုင်ဘူးလားဟောဘာချုပ်တာလဲအဲအတ္တဆိုတဲ့အကောင်ကိုယ်တန်တန်ဆွဲနေတယ်တဲ့အသက်ကောင်လက်ပြကောင်ဆိုတာမရှိတာကိုပြောနေတာနော်မြင်လဲမြင်တိုင်းမှာတဲ့မြင်သိစိတ်လေးမှာနံခန္ဓာ၄ပါးပါနေတယ်
ไอ้โดเนี่ยเห็นไล่ไปสุยินดีอายุพอมาอาจารย์ปิ้วพี่တော့มามิมิတို့มาเนี่ยตายาพวยอายุก็ไม่สิบุล่ะใช่ครับเสียเป็ดพวยอายุก็ไม่สิบุล่ะใช่ครับแกไอ้ไอ้เฉิงกันมามิมิတို့มาเนี่ยสิทธิ์แท้มาอลุไม่จะยินดอดะผิดไม่ผิดครับอลุไม่จะยินดอดะผิดพี่เนาะถ้าเนี่ยดอดะตะคู่ผิดพี่สุยินရှင်บอရှင်เป็ดดิด่าတော့มั้ยครับอฉินๆเจซุปิราเลโกจิတော့เนาะดอดะผิดไล่ไปสู่ดาเนี่ยดอดะสู่ดากาเนี่ยติงขาเรขันธ์ดอดะสู่เนี่ยสติไกาติงขาเรขันธ์บะมาปอเล่นพี่รอไส้มาปอเรตะเมนบาไส้ดอดะไส้บาไส้ดอดะตะเมนยินเนี่ยดอดะสู่เนี่ยดีเตียานี่กาสะพี่รอเนี่ยติงขาเรขันธ์ปะพี่ปะได้คํามาဒီเบ็ดกาดอดะไส้အဲ့ဒီဒေါသစိတ်လေးဘာကြောင့်ဖြစ်လဲဆိုတော့အာယုံကကျဉ်းတန်းတဲ့တွေတဲ့ဒေါမနတဝေဒနာမပေါ်ဘူးလားဟုတ်ပါဘူးဗျာဒါမြင်စတင်ဖြစ်တဲ့နေရာလေးမှာဒေါသစိတ်လေးပေါ်ပြီဆိုရင်ဒီနေရာမှာဘာဝေဒနာဒေါမနတဝေဒနာရှင်ဘောရှင်ဘက်ကြီးကိုတဲ့အကုသူတရားတွေနဲ့တွေ့ကျေးဇူးပြုမသွားဘူးလားဟုတ်ပါဘူးပြုသွားပြီနော်အဲ့တော့ဒေါမနတဝေဒနာတဲ့အာယုံကလည်းပဲမိမိတို့ကတဲ့ဒီအာယုံပေါ်မှာอ๋ออนิจจายุงเยลูกมัดนาเจปัญญาก็ไม่สิบูล่ะครับดังนั้นตู่อมัตตะมาได้ด้วยจังไม่รู้ด้วยดอทะปิเสียกูตั้มมัดมีได้ด้วยดอทะสู่ได้เตยากูเด้โสมนัสสะเวทนาก็ณีบีอายุขึ้นได้ขันธ์ก็ไล่ก็ဟောဒီဒေါသဆိုတဲ့စိတ်တိတ်လေးကစိတ်ဆော်လိုက်တော့ဒေါသစိတ်လေးကိမ့်မကိမ့်ဆက်နေရှင်ဘောရှင်ဘက်အချင်းချင်းကအပြန်အလှန်ကျေးဇူးပြုသွားတော့အာကုသူတွေပေါ်မပေါ်ဟောဒီနာမည်ခန္ဓာ၄ပါးလုံးကြည့်လိုက်ကုသူပဲဟာပါအာကုသူစိတ်တွေဖြစ်သွားတယ်နော်အချင်းချင်းကျေးဇူးပြုသွားတာအဲ့လိုကျေးဇူးပြုသွားတဲ့သဘောမျိုးတို့တဲ့ဘာပစ္စည်းလဲပြီးတော့သံပယုတ်တပစ္စည်းဘာပစ္စည်းတော့အချင်းချင်းကျေးဇူးမပြုလားပြုသွားလားတဲ့မိမိကအာယုံလေးကိုတဲ့ဖြတ်ဆိုတဲ့ဒီဘက်ကနေမှတ်သားလိုက်တာကအော်အနိဋ္ဌာအာယုံထိတ်လန့်ပွဲအာယုံဒီပေါ်မှာဒေါသပစ္စည်းအာယုံလို့ဒါလေးကိုမှတ်သားလိုက်တဲ့ပညာရဲ့အမှတ်သားကတစ်ဖက်ကတစ်ဖက်ကိုကျေးဇူးပြုသွားတာအကြည့်စမ်းဝေဒနာကြတော့လေဒေါမနတဝေဒနာတဲ့ဆီတော်ပြီးတဲ့နေရာကလည်းဒေါသစိတ်တည်းဒါကြောင့်မလို့လေစိတ်လေးမှာဒေါသစိတ်လေးဖြစ်ရတယ်။အဲ့တော့စင်ပယ်လေးတွေပြန်ကြည့်လိုက်တဲ့အခါအချင်းချင်းအပြင်းအထန်ကျေးဇူးပြုသွားတာပေကုတူလားအကုတူလားအကုတူဖြစ်တော့အကုတူပေါ့အခုမိမိတို့ရဲ့တန်တန်မှာကြားစိတ်မပေါ်ဘူးလားကြားစိတ်ပေါ်တယ်နော်ဒါမျိုးကြားစိတ်ပေါ်တော့ဘယ်ကကြားဩဒုက္ခလေ34ရက်နော်ကြားစိတ်နဲ့ကြားတယ်เพลนี่ไอ้တော့จ้าไส้ก็จ้าด่าเบี้ยจ้าด่าโหลจ้าไส้ก็จ้าเด้จ้าไส้ก็บาขันธ์วิญญาณเนี่ยขันธ์อ่ะเด้ไอ้จ้าไส้กูหมัดตาเด้ปัญญาก็ไม่สิกูล่ะใช่ป่ะเป็ดปัญญาก็บาขันธ์ปัญญาขันธ์บาขันธ์โหลจ้าไส้ก็ปัญญาขันธ์အဲ့ဒီမှာကြားသိကဝิญဉာဏ်နဲ့ခန္ဓာကြားတာကိုမှတ်တာကပင်ရဲ့ခန္ဓာဒီတော့အဲ့ဒီကြားသိတဲ့စိတ်ပေါ်ဖို့အတွက်ကဖတ်တာကကျေးဇူးပြုပါဘူးလားဖတ်တာကသင်္ခါရရဲ့ခန္ဓာသုံးမျိုးစုံမှာကြားတာကိုအဲ့တော့ဖတ်တာသင်္ခါရရဲ့ခန္ဓာဒီဘက်မှာကအာယုံဖြစ်မခံစားဘူးလားဘာဝေဒနာဥပိ္ပခာဝေဒနာဒီအဲ့ဒီဥပိ္ပခာဝေဒနာကဘာခန္ဓာဝေဒနာခန္ဓာဘာခန္ဓာလဲသမီးသူတို့ရဲ့တန်တန်မှာကြည်လိုက်တဲ့ဒီအချိန်ခါမှာတဲ့ဟောဒီကြားတယ်ဆိုတဲ့ကြားစိတ်လေးကလည်းတဲ့အဖြစ်လွတ်နေတာကကုသိုလ်လည်းမဟုတ်အကုသိုလ်လည်းမဟုတ်မှန်ကောင်းပါရဲ့လားအပြက္ခရာတရားတော်သမီးသူအပြက္ခရာတရားကတဲ့တဲ့နံခန္ဓာအချင်းချင်းကိုကြည့်ကြည့်တဲ့အခါမှာတဲ့ဥပိ္ပခဝေဒနာဆိုတော့လည်းပဲတဲ့တန်ရတဲ့ပဲလည်းမရောက်မတာတဲ့ပဲလည်းမရောက်လေဆိုတော့တဲ့ကုသိုလ်အကုသိုလ်လွတ်မနေဘူးလားတဲ့ဒီဘက်မှာလည်းတင်တဲ့ခန္ဓာကလည်းဒါကိုပဲအာရုံပြုလေဆိုတော့ကုသိုလ်အကုသိုလ်လွတ်မနေဘူးလားတဲ့သင်္ခါရပြုပြင်တဲ့တရားလေးကလည်းပဲတဲ့ကုသိုလ်အကုသိုလ်လွတ်အောင်လို့ပြုပြင်ထားတဲ့အတွက်ကြောင့်မလို့အပြာကရာတရားလေးတွေဒီပဲကျေးဇူးပြုမတော်ဘူးလားတမင်းအချင်းချင်းရှင်ဘောရှင်ဘဲအချင်းကျေးဇူးပြုတဲ့နေရာမှာအော်အပြာကရာတရားကလည်းအပြာကရာချင်းချင်းကျေးဇူးပြုသွားတာပဲအကုသိုလ်ကြတော့လေအကုသိုလ်ချင်းချင်းကျေးဇူးပြုသွားတော့အကုသိုလ်ဖြစ်ပြီးပေါ်သွားရတာနော်
အဲ့ဒီလိုမျိုးအချင်းချင်းနဲ့ရှင်ပေါ်ရှင်ပေအချင်းကျေးဇူးပြုတဲ့တရားကိုပါပစ္စည်းသံပယုတ်တာပစ္စည်းကကြားလိုက်တဲ့အခါမှာမိမိတို့ကတရားဓမ္မတွေကိုနာနေရတဲ့အတွက်ကြောင့်မလို့တဲ့ကိုယ့်ရဲ့တန်တန်မာတဲ့ဟောဒီတရားလေးတွေပေါ်မှာရှင်လန်းထက်တန်တဲ့သရာတရားနဲ့ပေါ်မနာဘူးလားနာပါဘူးအဲ့ဒီတရားပေါ်မှာအောက်မိတဲ့တတိတရားတွေပေါ်မှာရှိဘူးလားရှိပါဘူးကဲမိမိတို့ရဲ့တန်တန်မာဒီတရားလေးတွေကိုင်းနေတော့ဘာစိတ်ပေါ်ကုသိုလ်စိတ်လေးတွေမပေါ်ဘူးလားဆက်မြင်ဒီကုသိုလ်စိတ်လေးပေါ်တဲ့အတွက်ဒီကုသိုလ်စိတ်ပေါ်မှာမိမိကတဲ့ကဲဝမ်းမြောက်ဝမ်းသာနဲ့အာယုံပြုပြီးတော့မခံစားဘူးလားသမဏတဝိရဏပေါ်နေတာပဲနော်ဒီချိန်ကမှသမဏတဝိရဏဟုတ်မဟုတ်အဲမိမိတို့ကသမဏတဝိရဏကုသိုလ်စိတ်လေးနဲ့ကျေးဇူးပြုနေတယ်အဲ့ဒီချိန်ကမှဒီတရားလေးပေါ်မှာမှတ်သားနေတဲ့တင်ညာကလေးပဲတဲ့အားကောင်းနေတာကကုသိုလ်ရဲ့၆ကံနေနဲ့အားကောင်းနေတာဒါမြင်ရင်ပြုပြင်ပေးတဲ့သင်္ခါရတရားကလည်းကုသိုလ်စိတ်လေးဒီပေါ်မှာပဲတစ်စိတ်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 ပဲတန်ဖိုးဖို့မရှိဘူးလားရှိလားအဲ့လိုဆိုတော့အပြန်ပြန်ချင်းချင်းကျေးဇူးပြုတဲ့နေရာမှာကုသိုလ်လေးတွေမတိုးသွားဘူးလားအကုသိုလ်ကကျေးဇူးပြုအကုသိုလ်တွေတိုးသွားတာနော်အဲ့လိုဆိုတော့ဩအချင်းချင်းပြန်ပြန်လည်လည်ကျေးဇူးပြုတတ်တဲ့ဒီသဘောတရားဒီဘယ်ပစ္စည်းရဲ့တတ္တိသံပယုတ်တံပစ္စည်းရဲ့တတ္တိနံခန္ဓာ၄ပါးဒီတာရှင်ဘောရှင်ဘက်ဖြစ်တာကိုအဲ့လိုရှင်ဘောရှင်ဘက်ဖြစ်တဲ့အတွက်လည်းပဲရှင်ဘောရှင်ဘက်အနေနဲ့ကျေးဇူးပြုတဲ့တရားကိုသံပယုတ်တပစ္စည်းလို့ခေါ်ပါတယ်ဒါပစ္စည်းတော့ဒါမြင်သံပယုတ်တပစ္စည်းကအချင်းချင်းကျေးဇူးပြုတဲ့တရားလေးကိုပြန်ကြည့်တော့တဲ့ငင်းနေကြရတဲ့ဆိုတဲ့အရာလေးမှာငါပါလားမပါဘူးအတ္တကောင်လေးပါလားမပါဘူးလက်တူဘဝမြင်နေပါလားမပါဘူးဒါမြင်ငင်းနေဆိုတဲ့မြင်သိစိတ်လေးဒီတခြားလားခန္ဓာလားမပါဘူးခန္ဓာလေးပေါ်ပြီကဲဒီကနေပြီးတော့အာယုံဖြစ်ခံစားတာကလည်းဘသူကခံစားတာဝေဒနာကခံစားတာအတ္တကောင်ပါလားမပါဘူးငါပါလားမပါဘူးပုဂ္ဂိုလ်တ attva ပါလားမပါဘူးမပါတာတခြားလားဓမ္မသဘောလားမပါဘူးဝိညာဉ်သူတာနဲ့ပုဂ္ဂိုလ်တ attva လားခန္ဓာလားအဲခန္ဓာပဲအဲ့ဒီခန္ဓာလေးဒီဘက်မှာပညာဆိုတဲ့မှတ်သားမှုတော့မရှိဘူးလားဒီစိတ်မှာရှင်ပေါ်ရှင်မဲနေနဲ့ပါနေတဲ့ပညာဆိုတဲ့တရားလေးကလည်းဘယ်သူကမှတ်တာလဲပြီးတော့သိဉ္ဇခန္ဓာကမှတ်တာဘယ်သူကမှတ်တာလဲပုဂ္ဂိုလ်တ attva မှတ်တာပါလားမပါဘူးဘယ်သူဘယ်ဝမှတ်တာပါလားအတ္တကောင်လေးကြောင်အတ္တကောင်ကပါလားမပါဘူးတခြားလားခန္ဓာတဘောလားအဲ့ဒီမှာတဲ့ပြုပြင်စိတ်စောပေးတယ်တဲ့မိမိတို့ရဲ့သင်္ခါရတဲ့သဘောလေးကလည်းပဲစိတ်စောတိုက်တွန်းတဲ့သဘောဟာတခြားလားခန္ဓာလားအဲ့ဒီခန္ဓာကလည်းပဲတဲ့ခေါရီစိတ်ချစ်တိုင်းချစ်တိုင်းမှာမပါဘူးလားပုဂ္ဂိုလ်တ attva နေနဲ့ပါလားခန္ဓာသဘောလားတမင်တံပယုတ်တပစ္စည်းကကျေးဇူးပြုလို့ဖြစ်ပေါ်လာတဲ့တရားဒီဒီဘယ်ထဲမှာရှိလို့တခြားတခြားလားမိမိခန္ဓာလားမိမိခန္ဓာမှာကိုယ်စီကိုယ်စီမြင်နေတဲ့ကြားနေတဲ့မြင်နိုင်ကြားတိုင်းမှာသံပယုတ်တပစ္စည်းရဲ့ကျေးဇူးပြုမှုကြောင့်လေကုသိုလ်တရားတွေပဲပေါ်ပေါ်အကုသိုလ်တရားတွေပဲပေါ်ပေါ်ရဂရာတရားတွေပဲပေါ်ပေါ်ပေါ်ခြင်းညာပေါ်ပါတဲ့ပုဂ္ဂိုလ်တ attva ပေါ်တာလားခန္ဓာတွေလားဩဒါဆိုရင်သံပယုတ်တပစ္စည်းကတဲ့ဘယ်ထဲမှာရှိခန္ဓာထဲမှာရှိနေတာငါးကောင်းသူကောင်းလားခန္ဓာတဘောလားဩပဋ္ဌံတရားဆိုတာပဋ္ဌံခန္ဓာတွေဘယ်ထဲမှာညာရှိနေလဲပြီးတော့ကိုယ်တန်တန်ရှိနေတာပဲမှန်ကောမှန်ရဲ့လားအမြင်ပဋ္ဌာန်းနာနေရတယ်ဆိုတာကခန္ဓာအကြောင်းနေနာနေရတာပေါ့ပစ္စည်းတွေကကျေးဇူးပြုတယ်ဆိုတာလည်းပဲအချင်းချင်းကျေးဇူးပြုတော့လည်းဘာတွေလဲအောင်းမိတယ်ခန္ဓာတွေပဲပုဂ္ဂိုလ်တ attva ပါရဲ့လားအေးအဲ့ဒါလို့ဆိုရင်အချင်းချင်းအပြန်ပြန်လည်လည်နဲ့ရှင်းပေါ်ရှင်းပြနေတဲ့ကျေးဇူးတဲ့တရားဒီသံပယုတ်တာပစ္စည်းဒါလို့ဆိုရင်တော့တော်တော်စင်များသံပယုတ်တာပစ္စည်းရဲ့သဘောလေးကိုတော့သိသွားပြီပေါ့နော်ဝိပယုတ်တပစ္စည်းဆိုတာကမရှင်ဘဲနဲ့ကျေစုပြုမှာရှင်ပေါ်ရှင်ဘဲမဟုတ်ဘဲနဲ့ကျေစုပြုမှာအဲ့ဒါကိုလေတဲ့ရူပိနောဓမ္မအရူပိနံဓမ္မနံဝိပယုတ်တပစ္စည်းနာပစ္စယောလို့ပါဠိတော်မှာဒီတိုင်းလည်းဟောထားတယ်အရူပိနောဓမ္မရူပိနံဓမ္မနံဝိပယုတ်တပစ္စည်းနာပစ္စယောလို့ဒီပါဠိနှစ်ပိုက်ကိုဟောထားပါတယ်ရူပိနောဓမ္မဆိုတာကယုတ်တရားတွေကအရူပိနံရမဏံနံဓမ္မတွေကိုဝိပယုတ်တပစ္စေနာပစ္စယောမရှင်ဘဲနဲ့ရှင်ပေါ်ရှင်ဘက်မဟုတ်ဘဲနဲ့မယောနောဘဲနဲ့တဲ့ကျေးဇူးပြုခြင်း၎င်းအဲ့လိုကျေးဇူးပြုတတ်တဲ့တရားမရှင်ပေါ်ရှင်ဘက်မဟုတ်ဘဲနဲ့ကျေးဇူးပြုတဲ့တရားကိုဝိပယုတ်တပစ္စည်းဘာပစ္စည်းတော့ယုတ်ကနံကိုကျေးဇူးပြုတာအရူပိနောဓမ္မရူပိနံဓမ္မနံဆိုတာကနံတရားကယုတ်တရားကိုကျေးဇူးပြုမှာ
เอ็ดลูนันเดียก็ยุติยาโกจิตุปิราเลชิมบอชิมเปะมะโหเปะเนจิตุปิมาเอ็ดากูเลวิปยุตตะปิสีลูนาเลทาบาดาเมชิมบอชิมเปะอะนีเนจิตุปิราโกตัมปยุตตะปิสีชิมบอชิมเปะมะโหเปะเนจิตุปิรากาวิปยุตตะปิสีดาเมวิปยุตตะปิสีเยตัมปยุตตะปิสีเยมานาเลทายามากะอ๋ออัจฉริยะเปญญะละละชิมบอชิมเปะอะนีเนจิตุปิรากาตัมปยุตตะปิสีมิมิတို့ကရှင်ဘောရှင်ဘက်မဟုတ်ခင်းနေတဲ့ဆန့်ကျင်ဘက်အနေနဲ့ကျေးဇူးပြုတဲ့သဘောကဝိပယုတ်တာဖြစ်စီဥမာအဖြစ်နဲ့တမိသားချင်းမွေးလာခဲ့တဲ့ညီကိုမောင်နှမအဲ့ဒီညီကိုမောင်နှမဒီတဲ့ကဲမိမိတို့စီးပွားတစ်ခုကိုလုပ်တဲ့အခါမှာအဲ့ဒီစီးပွားနဲ့ပတ်သက်ပြီးတော့တဦးနဲ့တဦးတဦးနဲ့တဦးအပြန်ပြန်အလန်လန်ကျေးဇူးပြုထောက်ပံ့မှုတွေကိုပြုနေတာကတန်ပြုတ်တာဖြစ်စီတယောက်နဲ့တယောက်စိတ်မသားချင်းမတော်ပါဘူးတည်းမတော်ဘူးမတော်냐တော့လည်းပဲတဦးနဲ့တဦးခြေပြုတာမရှိဘူးလားရှိပါပါအဲ့ဒါလို့သဘောမျိုးကိုဝိပယုတ်တာပစ္စည်းလို့ဒါအကြံဉာဏ်နဲ့ထားလိုက်ပါဒါမြင့်တန်ပြုတ်တာပစ္စည်းဆိုတာအချင်းချင်းရှင်ဘောရှင်ဘက်တဲ့တသိန်းဆန်းဆန်းနဲ့တဲ့ရှင်ဘောရှင်ဘက်မဟုတ်ဘဲနဲ့ခြေပြုတဲ့တရားတွေလည်းရှိပါလားဆိုတာကိုဖယားရှင်ရဲ့ဉာဏ်တော်ကျင်မကျေရှိပါပါအလုံးကျေတယ်နော်အဲ့တော့ဒီဉာဏ်တော်ကြီးကိုအာရကြည်နိုးပြီးတော့မြန်မိမိတို့ကတဲ့အဲ့ဒါလေးကိုအာယုံပြုလိုက်ရင်ကိုပဲဝမ်းမြောက်ဝမ်းသာပီတိတွေမဖြစ်ဘူးလားဖြစ်ပါပါဘုရားကုသိုလ်တရားတွေနော်အဲ့ဒီကုသိုလ်စိတ်တွေကကဲရှင်ဘောရှင်ဘက်အနေနဲ့ပီတိဖြစ်တော့အောင်ကိုကျေးဇူးပြုသွားတယ်ဆိုတော့ကဲအချင်းချင်းကုသိုလ်ကုသိုလ်စိတ်တွေတို့ပါတို့ဝတ်တော့အောင်ကဲနန္ဒမနန္ဒမအချင်းချင်းကကျေးဇူးပြုမသွားဘူးလားအဲ့ဒါဆိုရင်သံယုတ်တာပစ္စည်းဒါပစ္စည်းလေအခုမိမိတို့ကတဲ့ဖယားရဲ့ကြီးညိုစရာအာယုဖယားရဲ့ကြီးညိုကြအာယုဆိုတာကမိမိတို့ဖယားရဲ့စင်လို့တော့ဆိုရင်လည်းပဲမရှိဘူးလားရှိပါတယ်အဲဖယားရဲ့ကြီးညိုစရာအပြင်ပြင်စင်တော့ဆိုတဲ့အာယုလေးရှိတယ်ပေါ့အဲ့ဒီအာယုဆိုတာကရုပ်တရားနော်ဘာတရားတော့ရှိပါပါဗျာကဲရုပ်တရားအဲ့ဒီရုပ်တရားကနေပြီးတော့မှကျေးဇူးပြုလိုက်တဲ့အခါမှာဒီရုပ်တရားကနေမိမိရဲ့တန်တမ်းမှာတဲ့ကြီးညိုတဲ့တရားတရားတွေမပေါ်ဘူးလားပေါ်ပါတယ်ဗျာအဲ့ဒီကြီးညိုတဲ့တရားတရားလေးတွေတခြားစိတ်လားကုသိုလ်စိတ်လားကုသိုလ်စိတ်ပါဗျာဒါမြင့်ဒီကုသိုလ်စိတ်ဆိုတဲ့နန္တရားလေးတွေဟောဒီဖျားသီးဟူသောရုပ်အစင်းပေါ်မှာအမိပြုတ်ပြီးတော့မပေါ်ဘူးလားပေါ်ပါလားဒါမြင့်ဒီရုပ်တရားနဲ့ဒီနန္တရားတွေရှင်ပေါ်ရှင်ပဲဟုတ်လားမေးတော့မဟုတ်ပါဘူးဗျာမဟုတ်ဘူးနော်ရုပ်တရားဆိုတဲ့အစင်းကလည်းပဲရူပါယုံပြတာပါအဲ့ဒီရူပါယုံရုပ်တရားဒီဘက်မှာဟောဒီနန္ဒမ၄ပါးကတော့ရှင်ဘောရှင်ဘက်မဟုတ်ဘူးလားအချင်းချင်းပြင်းပြင်းလာရှင်နေကြတာနော်ဒီရုပ်နဲ့ဒီနံကြတော့မရှင်ပါဘူးရုပ်ဆိုတာဖောက်ပြန်နေတဲ့သဘောဟောဒီနံဆိုတာကဒီရုပ်ကိုအာရုံညှပ်ပြီးပြစ်တတ်တဲ့သဘောရှင်ဘောရှင်ဘက်ဟုတ်သလားအဲရှင်ဘောရှင်ဘက်မဟုတ်တော့လည်းပဲကြီးညိုစရာအာရုံရူပါယုံဆိုတဲ့ဒီရုပ်တရားကဒီဘက်မှာနန္ဒမကိုကျေးဇူးပြုတော့ကုသိုလ်စိတ်တွေဖြစ်မသွားဘူးလားကုသိုလ်စိတ်တွေဖြစ်သွားတယ်အဲ့လိုမျိုးတဲ့အဲ့ဒီလိုရုပ်တရားကနေပြီးတော့ဒီနန္တရားတွေအပေါ်မှာကျေးဇူးပြုခြင်းကိုဝိပယုတ်တာပစ္စည်းလို့ခေါ်တယ်။ဒါတွေတော့ဝိပယုတ်တာပစ္စည်း။ဒါမြင့်ကျေးဇူးပြုတတ်တယ်တဲ့ဟောဒီဖယားကြည့်ဟူသောအစင်းဆိုတာလေပုဂ္ဂိုလ်တတ္တဝါလားဓမ္မလား ဓမ္မပါဗျာ။ဒါမြင့်ကျေးဇူးပြုတတ်တဲ့တရားဝိပယုတ်တာပစ္စည်းဆိုတာဒီအော်ကြည့်လိုက်တဲ့အခါမှာပုဂ္ဂိုလ်လည်းမဟုတ်တတ္တဝါလည်းမဟုတ်ဓမ္မဆိုတဲ့ရူပါယုံခန္ဓာရူပခန္ဓာမဟုတ်ဘူးလားဟုတ်ပါဘူးကဲသူကနေပြီးတော့အကြောင်းပြုဒီဘက်မှာတဲ့နန္ဓမတွေမပေါ်ရဘူးလားကုသိုလ်စိတ်တွေမဖြစ်ရဘူးလားကြီးညိုတဏ္ဍာရီမတွေးရဘူးလားအဲ့ဒါလို့ဖြစ်ပေါ်ရတဲ့ဟောဒီနန္ဓမလေးတွေပေါ်မှာတဲ့သူကိုပြီးပြီးသူကအကြောင်းခံပြီးဖြစ်ပေါ်လာတဲ့တရားကြတော့အော်ဒီရုပ်တရားနဲ့ဒီနန္ဓရီရှင်ပေါ်ရှင်ဘက်မဟုတ်ယုတ်ကလည်းယုတ်လို့လုပ်တာနံကလည်းနံလို့လုပ်တာဒီနံကဒီယုတ်ကိုအာယုံမညစ်ဘူးလားယုတ်ပါအာယုံမြို့တို့ကြီးညိုတာတွေမပေါ်ပါဘူးလားအဲ့ဒီကိုပေါ်ရတဲ့အခါမှာဩယုတ်ကကျေးဇူးပြုတဲ့နေရာမှာဟောဒီယုတ်နဲ့ဒီနံဒီရှင်ပေါ်ရှင်ဘက်မဟုတ်ဘဲနဲ့ကျေးဇူးပြုလို့ဝိပယုတ်တာပစ္စည်းဒါမြင်ဝိပယုတ်တာပစ္စည်းဆိုတဲ့ဟောဒီတဲ့ကျေးဇူးပြုတဲ့တရားနဲ့အကျေးဇူးပြုကံတရားဆိုတဲ့နှစ်ခုပေါ်လာပြီကျေးဇူးပြုတဲ့တရားကလည်းပဲပုဂ္ဂိုလ်တတ္တဝါမဟုတ်ဘူးကျေးဇူးပြုလို့ပေါ်လာတဲ့ဒီနံတရားကလည်းပုဂ္ဂိုလ်တ္တဝါမဟုတ်ဘူးအဲ့တော့တဲ့ကျေးဇူးပြုတဲ့တရားကလည်းပုဂ္ဂိုလ်တ္တဝါဟုတ်သလားမဟုတ်ပါဘူးကျေးဇူးပြုလို့ပေါ်လာတဲ့တရားကလည်းပုဂ္ဂိုလ်တ္တဝါဟုတ်သလားမဟုတ်ပါဘူးဒါနဲ့ပါလဲပြီးတော့ယုံနဲ့နံဆက်မြင့်ဒီယုံနံဆိုတဲ့တဲ့ဝိပယုတ်တပစ္စည်းနဲ့ဗမာရှိခန္ဓာမှာပဲရှိတယ်နော်သံပယုတ်တပစ္စည်းတွေလည်းဗမာရှိဝိပယုတ်တပစ္စည်းတွေလည်းဗမာရှိ
ถ้าที่ขณะเรามาที่เดียดิบสีดีดีเดียปกติแต่ว่างาตุ้ดบ้านยาวจ้ามีมามาบาเบเนี่ยขันดาตะโพดีเบลูกพี่มาตัวอุล่ะแต่เนี่ยประธานเดียประธานเดียสุดากะตะช้ากูเดียวนี่ละขันดาจังเดียวนี่ละถ้ามีมีด้วยตันตันมาตันยุทธะปิสีเบปะปะวิปยุทธะปิสีเบปะปะบาขันดาริปะนี่ละประธานขันดาริบาขันดาริแต่ที่ประธานขันดาเบแท้มาสิอาทิตันยุทธะปิสีวิปยุทธะปิสีละประเทศมาสิอ๋อมีเอามาที่ไหนเอาอวิชากับพงษ์ทารุนอ๋อถ้าคุณเราเนียนไปเอาลูกพยัญชนะดีลูอ๋อตั้งยุทธะพิเศษเช่นเช่นเลยจิตตุตุเด็กกว่าวิจุทธะพิเศษเช่นบางเช่นแม่โมเป็นเลยจิตตุตุเด็กให้ตัวพี่ทารีดีกูอากูดูน่าเลยเอาลูกที่เป็นปอนเอาลูกเป็นเช่นไปเลยก็ไม่มาอุลามันละเป็นดีดอกมีมีดอกตั้งแต่มาเด็กวิจุทธะพิเศษอ๋อที่ยุทธิยังกันเลยเป็นดีลูนั่นแต่มาดีกูเชื่อสุขจิตตะลูอารูปีนอธรรมดูบีรูปีนันธรรมนันวิปยุตตะปิสิณาปิสโยสุบีนันธรรมะก็เลยยุตตะมะกูชี้สุปิฏิเดนันธรรมะก็เลยยุตตะมะกูชี้สุปิฏิทําไมนันธรรมะก็เลยยุตตะมะกูชี้สุปิฏิဆိုတော့မိမိတို့ရဲ့တန်တန်မာတဲ့ဒေါသမဖြစ်ဘူးလားဖြစ်ပါဘူးခင်ဗျာကဲဒေါသဖြစ်တဲ့အခါကျတော့ဒေါသဖြစ်လိုက်တဲ့အခါမှာမိမိရဲ့စိတ်ထဲမှာကျန်းတန်းတဲ့သဘောပေါ်မပေါ်ပေါ်ပါဘူးဒေါသစိတ်ကျန်းတန်းတယ်လို့ခံစားမှုလည်းမပြည့်စုံဘူးလားဖြစ်ပါဘူးခင်ဗျာကဲမှတ်သားမှုဒီမှာလည်းပဲတဲ့အာယုံကပို့ပြီးတော့ကျန်းတိုင်းကျန်းတိုင်းမှာဒီမှတ်သားမှုနောက်မှာမရမ်းလို့တစ်ခွက်ဖြစ်လာပြီနော်အဲ့ဒီကြတော့တဲ့မိမိရဲ့စိတ်တော်တိုက်တွန်းမှုအားကလည်းမယုတ်လျော့ပဲနဲ့အော်ရှိကိုလည်းပဲခြေထောက်ကတွက်ချင်တွက်တယ်နောက်ကိုလည်းပြန်ပြီးတော့စုံနေတဲ့စိတ်ပေါ်ခြင်းပေါ်တယ်ပြန်ရစခတ်ဘူးလားခတ်တမ်းမြင့်သူ့ရဲ့တန်တန်မှာဖြစ်ပေါ်နေတဲ့ဒေါသစိတ်ကရှင်ပေါ်ရှင်ပဲအချင်းချင်းကိုတဲ့အပြန်လန်နဲ့ပြန်ရခတ်အောင်လုပ်ပေးနေတယ်လို့တဲ့ကဲရုပ်ကိုကြည့်လိုက်တဲ့အခါကြတော့လည်းပဲကျန်းတန်းတဲ့ရုပ်ဒီမှာမိ мян လာတာတွေအသားတွေဆက်ဆက်ဆက်တုံလာတာတွေကဲကျန်းတန်းတဲ့အပြင်ပြင်တွေကမပြဘူးလားတမ်းမြင့်ဒီရုပ်တလောက်ကျန်းတန်းနေတာဒီတဲ့ဘယ်သူကမြန်လွတ်တာလဲပြီးတော့စေတမ်းမြင့်ဒေါသစိတ်ကနေပြီးတော့လည်းပဲကျန်းတန်းတဲ့ရုပ်ကိုလည်းပဲတဲ့ပြသွားတဲ့နေရာမှာအော်ဟောဒီစိတ်နဲ့ဒီရုပ်ကရှင်ပေါ်ရှင်ပဲဟုတ်တလားမဟုတ်ပြီမဟုတ်ကြတော့လည်းပဲကျန်းတန်းတဲ့ရုပ်ဖြစ်အောင်တော့သူကျေစုပြုဘူးလားအဲ့ဒါလို့ကျေစုပြုတတ်တဲ့သဘောဒီရှင်ပေါ်ရှင်ပဲမဟုတ်ပဲနဲ့ကျေစုပြုလို့ဒါပစ္စည်းရုပ်ကကျေစုပြုတော့ကရုပ်ကအကြောင်းစိတ်ကအကျိုးဒါတွေရှိတယ်ပြီးတော့အကြောင်းအကျိုးတွေပဲရှိတယ်အကြောင်းကပရိစ္ဆာအကျိုးကသမုပ္ပါအကြောင်းတို့ဆက်တော့ပရိစ္ဆာသမုပ္ပါဆက်မြင်ပဋ္ဌာန်းတရားဆိုတာလေပရိစ္ဆာသမုပ္ပါတရားဆိုမမှန်ဘူးလားမှန်ပါပါဘုရားဟောဘယ်ထဲမှာရှိမှန်ပါပါဆက်ဘုရားဟောတဲ့တရားတွေကတပါးတခြားမှမမဟုတ်ခဲ့ခန္ဓာအကြောင်းကြီးပြောသွားတာမှန်ပါပရိစ္ဆာသမုပ္ပါဟောလေခန္ဓာအကြောင်းပဲအခုတဲ့တံမြုပ်တဝိပုစ္စပစ္စည်းတွေဟောတော့လေဘယ်ထဲမှာလဲမှန်ပါပါဟောဒါဆိုရင်ကိုယ်ခန္ဓာကိုဉာဏ်ဆိုင်လိုက်ရင်ကိုယ်ပဲအမြင်မရှင်းဘူးလားမှန်ပါပါအခန္ဓာအကြောင်းကိုမသိအောင်ဘယ်သူဖုံးထားလဲအဝိဇ္ဇာဖုံးထားတာအဲ့တော့တဲ့မိမိတို့ကပြန်ကြည့်လိုက်ပါတဲ့စန့်ကျင်တဲ့အနေနဲ့ကျေးဇူးပြုတတ်တဲ့တရားဒီမှာဘယ်လူကျင်တန်းကျင်တဲ့ကောင်းမှုကုသိုလ်စိတ်လေးတွေကမရှိဘူးလားရှိပါပါဒါမြင့်လူကျင်တန်းကျင်တဲ့ဆိုတဲ့စိတ်လေးပေါ်လာတယ်နော်အဲ့ဒီလူကျင်တန်းကျင်တဲ့စိတ်လေးကလည်းပဲတဲ့လူကျင်မှုအာယုံမကောင်းဘဲနဲ့ရမလားရပါပါဒါမြင့်လူကျင်မှုအာယုံလေးကတဲ့မိမိတို့ကြီးညိုပွဲအသွင်လေးတွေနဲ့ယောဂီတော်ရှင်များကိုမြင်တွေ့ရတယ်ဆိုရင်ဒါယုတ်တရားတွေရဲ့အဆင့်ပဲနော်အတူကကြည့်ကြည့်တော့လူကျင်တဲ့စိတ်လေးကိုတဲ့အလူရှင်ရဲ့တဏ္ဍာမပေါ်ဘူးလားဟုတ်ပါဘူး။ဒါမြင်ဒီရုပ်နဲ့ဒီစိတ်ဒီရှင်ပေါ်ရှင်ပဲဟုတ်သလား။မဟုတ်ပါဘူး။မဟုတ်ရင်ပါပစ္စည်း။ဝိပယုတ်ပစ္စည်းနော်။ဒါမြင်လူကျင်တဲ့နဲ့စိတ်လေးကနေပြီးတော့လူကျင်တဲ့အာယုံလေးကိုခံစားအောင်လေကျေစုပြုဘူးလား။အဲ့ဒီအလူပေါ်မှာနေတဲ့မိမိကိုမမှတ်တာလေးဖြစ်အောင်လို့လေတင်ရခန္ဓာကိုမလို့စော်ဘူးလား။ဒါမြင်တင်ခါတဲ့ခန္ဓာကတော့မပါဘူးလား။ဟောကောင်းတဲ့ကောင်းတဲ့အလုပ်လေးတွေကိုတဲ့အချင်းချင်းပံ့ပိုးလို့စော်သွားတဲ့အတွက်ဒီတရားလေးကြီးရဲ့စင်ကဲစင်ကဲအပြန်အလှန်ကျေစုပြုမှုကြတော့ဘာပစ္စည်းတံပယုတ်တပစ္စည်းတော့ဒါမြင့်ဝိပယုတ်တပစ္စည်းနဲ့တံပယုတ်တပစ္စည်းအဲ့ဒီတံပယုတ်တပစ္စည်းတဲမှာပဲပြန်ကြည့်လူတွေလူကျင်တဲ့စိတ်လေးကြောင့်သူတဲ့တော့အဲ့ဒီလူတိုင်းလူတိုင်းမှာသူတို့ရဲ့အပြန်အလှန်ကျေစုပြုမှုလေးကတံပယုတ်တပစ္စည်းကဲဒီဘက်မှာလူတဲ့အခါကြတော့မိမိတို့ကတဲ့ခန္ဓာဒုက္ခမသိတာကအဝိဇ္ဇာခန္ဓာဒုက္ခမသိတာကတမ်းမြင့်အဝိဇ္ဇာဆိုတဲ့တရားဒီကုသိုလ်လားအကုသိုလ်လားအကုသိုလ်တော့ဒီဘက်မှာကကုသိုလ်လူကျင်တန်းကျင်နေစေအဲ့ဒီစိတ်လေးမှာရှင်ပေါ်ရှင်ပဲစိတ်သိက်ကြီးမပါဘူးလားအပြန်အလှန်သူတို့ကုသိုလ်တရားတွေတိုးပေါ်အောင်ကျေးဇူးပြုတော့ကဘာဖြစ်စီတံပယုတ်တာပစ္စည်းဘာဖြစ်စီလဲအတိတံပယုတ်တာပစ္စည်းကုသိုလ်စိတ်ဘာမှရှိ
ตะขันธ์มาสิเด้เนาะอมาสิดาเลยตะเมขันธ์เด้มาตะเมจะปิสิดีจีเป็นผะตวาอูล่ะตะเมจีปิสิก็หนีพี่รอเด้อายุนี้ปิ้วพี่รอมาจีไดมิมิตุก็อ๋อแลสิยะเด้ฮอดิปอนี่เด้ตะยานี้ดิยะขันธ์มาสิหนีดาเด้ดิขันธ์ดิทุกข์ทิสสาโลไม่ตีดากาไอ้တော့ဒီကုသိုလ်ကိုအကြောင်းပြုပြီးတော့လည်းပဲတဲ့ဘုံဘဝချမ်းသာလေးတွေကိုလိုချင်တာကတမင်အဝိဇ္ဇာဆိုတာကအရောက်ောက်ရင်မောဟကုသိုလ်လားအကုသိုလ်လားအဲလိုချင်တဲ့တဏ္ဍာကလောဘကုသိုလ်လားအကုသိုလ်လားတမင်ကုသိုလ်နဲ့အကုသိုလ်ကရှင်ပေါ်ရှင်ပဲဟုတ်တလားမဟုတ်ဘူးနော်တမင်ကုသိုလ်ကနေအကုသိုလ်ကိုလည်းပဲတဲ့ဘယ်ကျေးဇူးပြုမသွားဘူးလားတမင်ကျေးဇူးပြုတဲ့နေရာမှာရှင်ပေါ်ရှင်ပဲဆိုတာမဟုတ်ဘူးရှင်ပေါ်ရှင်ပဲနေတဲ့ကျေးဇူးတာဟုတ်တလားသမီးအဲ့ဒီလိုမျိုးကုသိုလ်နဲ့အကုသိုလ်ကိုရောတာတွေမရှိဘူးလားအဲ့ဒီလိုရောတာကြတော့ဘာပစ္စည်းအဲဒီလောက်ဆိုရှင်းပါတယ်နော်မိမိတို့ရဲ့တန်တန်မှာဘာပစ္စည်းတွေရှိကြအဲသံယုတ်တပစ္စည်းတွေဝိပယုတ်တပစ္စည်းတွေတဲ့အဲ့ဒီပစ္စည်းတွေဒီတခြားလားခန္ဓာတွေလားကုသိုလ်စိတ်ဖြစ်တော့လည်းပဲဝိညာဉ်နဲ့ခန္ဓာပဲအကုသိုလ်စိတ်ဖြစ်တော့လည်းဝိညာဉ်နဲ့ခန္ဓာပဲဝိညာဉ်နဲ့ခန္ဓာလို့သာပြောတာပါတဲ့နံခန္ဓာလေးပါပါမပါအကုသိုလ်စိတ်ဖြစ်တော့လည်းနံခန္ဓာလေးပါပါမပါသမီးအကုသိုလ်စိတ်ကြတော့လည်းအကုသိုလ်ချင်းချင်းကျေးဇူးမပြုဘူးလားကုသိုလ်စိတ်ကြတော့လည်းကုသိုလ်စိတ်ချင်းချင်းချင်းကျေးဇူးမပြုဘူးလားအဲ့ဒါလိုပြုလာကြတော့သံပြုတ်ကြဖြစ်စီအခုလိုကုသိုလ်ကနေအကုသိုလ်ကိုရွတ်လိုက်တာကြတော့ရှင်းမရှင်းသလားအဲ့လိုဆိုရင်ပစ္စည်းနှစ်ပါးတော့ရှင်းနေပေါ့နော်ဒီယနေ့တော်စင်များကိုအလုတ်ခွင်နေတဲ့ပိုင်ပိုင်နိုင်နိုင်အပြည့်မြင်လေးကိန်းပြီးတော့သာတကာလေးနဲ့ပုံဖော်ပြီးတော့ကျေးဇူးပြုမယ်ဆိုရင်အော်တံပြုတ်တာပစ္စည်းဆိုတာလဲခန္ဓာထဲမှာခန္ဓာအကြောင်းပြောတာပဲဝိပယုတ်တာပစ္စည်းဆိုတာလဲခန္ဓာထဲမှာခန္ဓာအကြောင်းပြောတာပဲဒီခန္ဓာကိုသဘောပေါက်တဲ့အတွက်ကြောင့်မလို့ငါတို့ဤမှာဟေးအော်ဟင်းညှို့ညူနေရတဲ့ဒုက္ခဆင်းရဲတွေကကျုံပြီးတော့အဝိဇ္ဇာအမောင်သူအောက်ကနေရုံးမထွက်နိုင်တာဟာအခုတော့ဘုရားရှင်ကိုယ်တော်မြတ်ကြီးတည်ဟူတော်တဲ့ကယ်တင်ရှင်ပေါ်ပြန်ထောင်းလာတဲ့အတွက်ကြောင့်မလို့ဒီတရားတွေကိုနာရပြီးအမှန်တိုင်းသိတဲ့အခါမှာလွတ်မြောက်နိုင်ပါလားလို့ဒီအပိုင်ပိုင်နိုင်သိပြီးတော့ကိုယ့်ကိုယ်ကိုယ်နဲ့လွတ်မြောက်နိုင်အောင်ဆုံးဖြတ်ချက်ချပြီးကြိုးစားနိုင်ဖို့အခွင့်လေးပေါ်ဖို့သာဒကလေးတစ်ခုထုတ်မယ်ဆိုရင်ဘုရားရှင်ကိုယ်တော်မြတ်ကြီးလက်ထက်တုန်းကအလုံးကိုပဲတဲ့မကြမ်းမမအနာရောဂါဆွဲကတ်လာခဲ့တဲ့သက္ခုဏယဟန်တော်ဆိုတာမရှိဘူးလားရှိပါဗျာသက္ခုဏယဟန်တော်နော်မှန်ပါအဲ့တော့သက္ခုဏယဟန်တော်လေးဒီအနာရောဂါတွေနှိမ့်ဆက်တော့အာတိလို့တဲ့အော်အော်ဟေးဟေးညင်းညင်းညူးညူးမနေရဘူးလားမှန်ပါဗျာအော်ဟေးညင်းညင်းညူးနေရတယ်အဲ့ဒါလို့လူလိမ့်နေခံနေရတဲ့ဒုက္ခဆင်းရဲသိလားကြည်လားမှန်ပါဗျာဒါမြင့်သူ့ရဲ့တန်တန်ကြည့်လိုက်စမ်းပါတဲ့ဒုက္ခဆင်းရဲတွေကိုလူလိမ့်အောင်ခံနိုင်တဲ့ခံရလောက်အောင်ကိုဒုက္ခဆင်းရဲတွေကဟောဒီခန္ဓာကိုယ်ကြီးမှာနှိမ့်ဆက်မှုတွေပြုလိုက်တာကြောက်စရာကောင်းလောက်အောင်ကိုယဟန်တော်လေးခမညာတရားနှလုံးမသွင်းနိုင်လောက်အောင်ကိုမိမိရော့ရော့နေတဲ့လူလိမ့်ခံနေရတဲ့အဖြစ်ကိုအရှင်အနန္တကတွေ့တဲ့အခါမှာစိတ်မချမ်းသာတော့ဘုရားထံတွားလျှောက်တော့မှဘုရားရှင်ကိုတော်မြတ်ကြီးကတဲ့ရောက်လာပြီးတော့တဲ့ကဲဘုရားရှင်ကိုတော်မြတ်ကြီးကိုသူမဖူးရဘူးလားဖူးရပါဗျာဖူးရတော့သူ့မှာတဲ့ပထမတုန်းကအနာရောဂါတွေနှိမ့်ဆက်တုန်းကတော့တဲ့ဒေါသတွေမဖြစ်ရဘူးလားစိတ်နိုင်ခဲမရမဖြစ်ရဘူးလားအဲ့ဒါလို့ဆိုရင်ဒေါသတွေဖြစ်ရတာဒီသူ့ရဲ့ဟောဒီခန္ဓာကိုယ်မှာနာကျင်နှိမ့်ဆက်တဲ့ဒုက္ခဆင်းရဲတွေပေါ်မပေါ်အဲ့ဒီဒုက္ခဆင်းရဲတွေပေါ်တဲ့အတွက်ကြောင့်မလို့အဲ့ဒီဒုက္ခဆင်းရဲနာကျင်မှုကြီးဒီကိုယ်မှာမပြဘူးလားပြတ်နေတဲ့တရားလေးဒီတဲ့ငါးကောင်းသူ့ကောင်းအတ္တကောင်းကနှိမ့်ဆက်တာလားကိုယ်ကိုယ်တ attva ကနှိမ့်ဆက်တာလားတခြားလားရုပ်ဖောက်ပြန်တာလားဖောက်ပြန်တဲ့ရုပ်တရားကိုသူမသိချာဘူးနော်အဲ့တော့တဲ့ငါကိုယ်ကြီးနာလိုက်တာငါခန္ဓာကြီးနာလိုက်တာဆိုတော့နာရီဆိုတဲ့အပေါ်မှာအတ္တကောင်နှိမ့်ဆက်နေတယ်လို့မျိုးဒိဋ္ဌိအယူကလည်းရှိနေတယ်။ဒါကြောင့်မလို့ဒီဘက်မှာလာပြီးတိတ်နိုင်ခဲ့မရဒေါသတွေပေါ်မပေါ်ဒေါသတစ်ခုတည်းဟုတ်သလားဒေါမနတဝေဒနာကောပါမပါဒေါသကိုမှတ်တမ်းနေတဲ့ပညာကောပါမပါဒေါသတွေပေါ်မှာတဲ့ထပ်တလဲလဲသိတော်နေတဲ့သင်္ခါရကောပါမပါအပြင်းပြင်းအလန်လန်ဒေါသတရားတွေပေါ်မှာဒေါသပြီးဒေါသဒေါသပြီးဒေါသအော်ရင်းညှိနှူလောက်အောင်ကိုတဲ့စင်ကဲစင်ကဲအပြင်းအလန်ကျေးဇူးပြုနေတဲ့နံခန္ဓာ၄ပါးဒီဘာပစ္စည်းအဲဒီလိုဖြစ်နေရတာဒီဒီဘက်ကကိုယ်ပေါ်မှာပေါ်နေတဲ့နာကျင်မှုဆိုတဲ့ဟောဒီရုပ်တရားကကျေးဇူးမပြုဘူးလားသမီးဒီရုပ်တရားနဲ့ဒီနံတရားဒီရှင်ပေါ်ရှင်ပဲဟုတ်သလားသမီးဒီရုပ်တရားနာရာကဒီဘက်ကဒေါသဖြစ်လောက်အောင်ကိုကျေးဇူးပြုတဲ့အတွက်ဘာပစ္စည်း
ตอปิสิเดตาပြောနေတာပါတဲ့ဟောဒီကျေးဇူးပြုတယ်ဝိပယုတပစ္စည်းဆိုတဲ့ကျေးဇူးပြုတတ်တဲ့ဒီနာရဲသဘောလေးကလည်းတခြားလားခန္ဓာလားဒီဘက်မှာဒေါသစိတ်မနှံခင်မရဖြစ်နေရတာလည်းပဲတဲ့ကျေးဇူးပြုလို့ပေါ်လာတဲ့တရားလေးကလည်းပုဂ္ဂိုလ်တရားလားခန္ဓာလားဩဒါဆိုရင်ဝိပယုတပစ္စည်းဆိုတာဘာပြောသွားတာလဲပုဂ္ဂိုလ်တရားစိတ်သုံးနဲ့အမြင်သိဒိဋ္ဌိပြုတ်မပြုတ်အဲ့တော့ကျေးဇူးများတယ်နော်ဒါကြောင့်မလို့အော်ငါတို့ရဲ့တန်တန်မှာပဋ္ဌာန်းတရားတွေကိုရွတ်ပြီးတော့ဉာဏ်ရောက်တဲ့အသိလေးနဲ့များကိန်းလိုက်မယ်ဆိုရင်ပုဂ္ဂိုလ်တ attva စိတ်သုံးနေတဲ့အမြင်တွေဒီပဲပဋ္ဌာန်းပစ္စည်းတိုင်းပစ္စည်းတိုင်းကမဟောသွားဘူးလားအတ္တကင်းအောင်နဲ့အသက်ကောင်လက်ပြကောင်ဇီဝကောင်ဆိုတဲ့အစွဲတွေမှန်သမျှကင်းပြောက်သွားအောင်လို့ပဋ္ဌာန်းတရားကပစ္စည်းတိုင်းပစ္စည်းတိုင်းကဒီခန္ဓာတဘောကိုလမ်းညွှန်သွားတယ်အခုလည်းပဲမိမိတို့ကိုတဲ့တန်ပြုတ်တဝိပုတ္တနဲ့ဝေဖန်ပြတော့လည်းပဲတန်ပြုတ်တပစ္စည်းလည်းပဲဒီခန္ဓာမှာပဲဝိပုတ္တပစ္စည်းလည်းပဲဒီခန္ဓာမှာပဲဟောခန္ဓာမှာရှိတဲ့တရားကပုဂ္ဂိုလ်တ attva စိတ်သုံးနေတဲ့မြင်ဟာခန္ဓာအကြောင်းကြီးကြီးပဲပြမသွားဘူးလားအဲ့ဒါကိုတိတိကျကျပြတ်နာသဘောပေါက်ဖို့လိုတယ်နော်အခုတော့သဘောပေါက်တဲ့အတွက်အော်ဟိနီညုံတဲ့အော်တရားရောက်ကနှိမ့်ဆက်နေကြလို့ခံစားနေရတဲ့အစ်စင်မျိုးကိုမကြုံအောင်လားကြုံအောင်လားအဲ့ဒါလို့ဆိုတော့ဖယားရှင်ကိုရောမြတ်ကြီးရောက်လာတဲ့နေရာမှာသူ့ကိုမေးတယ်နေရထိုင်ရတာတင်းတင်းမမချင်းချင်းသာရှိရဲ့လားအနာယောဂါတွေဟာတဲ့တပြေးချင်းနဲ့နောက်တော့ဆုတ်ရဲ့လားရှေ့မတိုးပဲနဲ့ကဲနောက်ဆုံးတဲ့အချင်းရပြရဲ့လားလို့မေးတဲ့အခါမှာသူကနောက်မဆုတ်ပါဘူးရှေ့သူသားတူနေပါတယ်ရှေ့သူသားတူတူပြီးတော့နှိမ့်ဆက်နေပါတယ်ဆိုတဲ့သူ့ရဲ့ခံစားနေရတဲ့ဆင်းရဲဒုက္ခတွေကိုဥမာနဲ့ဆောက်ပါတယ်ခေါင်းကြီးတင်းလိုက်တာတဲ့ဘာတင်းတာခေါင်းကြီးတင်းလိုက်တာသူ့ခေါင်းကြီးတင်းနေတဲ့အဲ့ဒီခေါင်းကြီးတင်းနေတာဟာတဲ့ဒါလောက်တောင်တင်းတယ်လဲမေးရင်တဲ့သူ့ကိုအားကောင်းလာတဲ့ယောက်ျားကြီးတစ်ယောက်ကသေးဘပြားကြီးနဲ့စွဲတင်းထားတယ်လို့မျိုးအနေရခံရခက်တော့အောင်တင်းလာကြည်ရဲ့တနေ့တနေ့တဲ့အဲ့ဒီတင်းမှုကနှိမ့်ဆက်နေတာရော့မသွားပဲနဲ့တိုးလို့တိုးလို့သာတဲ့ဒုက္ခဆင်းရဲအကြီးကျယ်ခံနေရလို့သူ့မှာအော်ဟိညင်းညင်းညူနေရတယ်လို့မပြောဘူးလားပြောပါဘူး။ဒါမြင်အော်ဟိညင်းညူနေရတာဒီတဲ့ဒုက္ခကြောင့်လားဒုက္ခကြောင့်လားပြောပါဘူး။ဒါမြင်ရင်နဲ့အဲ့ဒီတင်းနေတယ်ဆိုတဲ့ခေါင်းကြီးရဲ့တင်းမှုဒီတဲ့သူ့ရဲ့အာယုံမှာဘာအာယုံလဲမေးရင်ဒုက္ခအာယုံဘာအာယုံလဲဒါနဲ့ဒီဒုက္ခအာယုံကိုတဲ့သိရအောင်မခံစားဘဲနဲ့ရမလားမရပါဘူးခံစားရမယ်နော်ခံစားတာကဝေဒနာပါဘူးပြဘာဝေဒနာပေါ်နေတော့ဒုက္ခဝေဒနာဒါနဲ့ဒုက္ခအာယုံကိုဝေဒနာကခံစားတယ်ဒုက္ခဝေဒနာအဲ့ဒီဒုက္ခဝေဒနာကိုခံစားတော့ဒီဒုက္ခအာယုံကိုနာတယ်နာတယ်တင်းတယ်တင်းတယ်တင်းတယ်ဆိုပြီးအတင်းကြီးတင်းလာတယ်တင်းပိုးပြီးတင်းလာတယ်ဆိုပြီးမှတ်သားနေတဲ့ပညာကတော့မရှိဘူးလားဒါမြင့်ခေါင်းကြီးတစ်ခုလုံးတင်းတယ်ဆိုတဲ့အရာပေါ်မှာမှတ်သားနေတဲ့ပညာကလည်းရှိတယ်ဒီတင်းနာကိုတဲ့ဒုက္ခအာယုံအနေနဲ့မှတ်သားတော့ဒုက္ခအာယုံကိုဝေဒနာကမခံစားလိုက်ဘူးလားဒါမြင့်မှတ်သားတာကငါသူကမှတ်ထားလားဖက်ခုနာကမှတ်ထားလားပညာကမှတ်ထားလားပညာဆိုတာပုဂ္ဂိုလ်တ attva လားခန္ဓာလားသူမှတ်ပြီးတဲ့အာယုံလေးကဘာအာယုံဟောစိတ်မနိုင်ခင်မရဖြစ်တာဟုတ်ဒုက္ခအာယုံလေးကိုတဲ့ဟောဒီမှာဝေဒနာလေးကအာယုံပြုပြီးခံစားလိုက်တော့ဘာဝေဒနာဖြစ်အဲဒုက္ခဝေဒနာကလည်းခံစားတဲ့နေရာမှာပုဂ္ဂိုလ်တ attva ငါးကောင်သူကောင်အတ္တကောင်ပါလားဘယ်သူခံစားတာဝေဒနာခံစားတာအဲ့ဒီဝေဒနာဟောဒီပညာတဲ့ဒီအာယုံပေါ်မှာတဲ့ကဲမိမိတို့တဲ့သက်ကားသက်ကားသက်ကားအာယုံပြုတ်ပြီးတော့ပန်ပိုးပြီးတော့မှာတဲ့စိတ်စုံနေတဲ့သင်္ခါရခန္ဓာကောင်မရှိဘူးလားရှိတယ်နော်ပြုတ်ပြင်းပေးနေတာတစ်ခုပြီးတစ်ခုနော်အဲ့လိုပြုတ်ပြင်းပေးနေတာကသင်္ခါရခန္ဓာဒါတွေကတခြားလားစေတသိက်တွေလားအရှင်ဘောရှင်ဘက်စေတသိက်တွေဒီဗမာပေါ်စိတ်မှာပေါ်တယ်အဲ့တော့ဒုက္ခအာယုံကြီးကိုခံစားတယ်ဒုက္ခအာယုံကြီးကိုမှတ်သားတယ်ဒုက္ခအာယုံပေါ်မှာပဲစိတ်စုံမှုတွေပြုနေတဲ့အတွက်ကြောင့်မလို့ဟောဒီစိတ်တည်တဲ့ဒုက္ခတရားတွေပေါ်မှာစုပြုံကြောက်ရောက်လာပြီးခံစားနေတဲ့စိတ်ကတဲ့သူ့ရဲ့တန်တန်မှာလာပြီးတော့မထင်ဘူးလားအဲ့လိုထင်ပြီးဆိုရင်တဲ့ဒီဒုက္ခအာယုံကြီးရဲ့ကျန်းတက်မှုကြောင့်ဒီစိတ်ကလည်းကျန်းမကျန်းကျန်းပြီဆိုရင်တဲ့ပိန်မွေ့မှလာကျန်းတက်တာလားသမီးရင်နဲ့ဒုက္ခအာယုံကြောင့်နဲ့သူ့ရဲ့တန်တန်မှာဒေါသစိတ်ပေါ်မပေါ်ဩဒေါသတရားဆိုတဲ့သင်္ခါရရဲ့ခန္ဓာလေးဟာဟောဒီစိတ်မှာပေါ်တော့ဒေါသစိတ်ဖြစ်ရတာနော်သမီးရင်ဒီစိတ်ကဘာတော့ဝိညာဉ်နဲ့ခန္ဓာဩဒေါသစိတ်ဖြစ်တာလည်းပဲပုဂ္ဂိုလ်တ attva လား
อัตตะกองนี้ก็ดอดาจีจาล่ะครับบดุก็รู้วิญญาณเนี่ยขันธ์น่ะเนาะบาเรโดตะมี่ดีมาปอละเตยานี่ดิมาปกปุตตะวะสิต้องนี่สิเนาะขันธ์น่ะไม่อยากอูล่ะป่ะล่ะไอ้โดเนี่ยห่อดิมาทุกข์อายุสุดิข้าวมาจีนเนี่ยสุดิตบอเตยานี่ก็จีนเนี่ยสุดาก็บาเตยาอยุธยาโดตุติเยล่ะไม่ง่าก้องจีจีนไล่ตาง่าก้องจีจีนไล่ตาสุดะกูก็อะเด้ง่าสุดะอัตตะกองนี่ป่ะมาป่ะอัตตะป่ะได้ด้วยจังดิฐิผิดมะผิดผิดได้ด้วยจังไม่รู้เลยเด้ดีอปอมาตั้วติบิขันธ์อาจารย์กูไม่ติเปลี่ยนเนาะเอ้ทุกข์อายุอปอมาคันซาได้ทุกข์เวทนาสุดะโทมนัสสะเวทนาก็เลยใส่มาละไม่อยากอูล่ะไอ้ตัวโทมนัสสะเวทนาใส่มาปอบิส่วนโธตะใส่ก็เลยไม่ลาอูล่ะมัตตาเนี่ยปัญญาติงคาระก็เลยปาภิตาเพเนาะไอ้ตัวเนี่ยดีมาลาเนี่ยโธตะสีนี้ก็ห่อดิสีตะเต้สีตะเต้สีตะเต้นี้ดิก็เลยปิไล่ซันโธตะใส่ผิดใจผิดใจโธตะเนี่ยရှင်เนี่ยสีตะเต้ดิก็ไม่ลาอูล่ะถ้าลาเนี่ยส่วนตุရှင်บ่ရှင်เปเลดิကိုเจตุပြည့်ในญามากุตุเนี่ยปิมาลาอกุตุเนี่ยปิมาลาဒီအကုသို့စိတ်လေးတွေဒီပဲရှင်ပေါ်ရှင်ပဲနေနဲ့ပဲဖြစ်ပေါ်ခွင့်ရနေတဲ့အချိန်ကမှဘာဖြစ်စီတော့အဲသူတို့ဖြစ်လာအောင်လို့ဒီဘက်ကတင်းနေဆိုတဲ့ကောင်းတင်းမှုရုပ်တရားမပါဘဲနဲ့ရလားဒါမြင့်ဒီရုပ်တရားနဲ့ဒီနန္ဒမ၄ခုကြတော့ရှင်ပေါ်ရှင်ပဲဟုတ်သလားမဟုတ်တော့လေသူကကျေးဇူးမပြုဘူးလားအော်သူကောင်းတင်းမှုကြောင့်ဒီဘက်မှာဒေါသတွေဖြစ်နေတာတော့ဖြစ်ကျင်နေဖြစ်နေရတဲ့ဒေါသတွေဟောဒီကတဲ့ကောင်းတင်းမှုဆိုတဲ့ရုပ်တရားကြောင့်ဖြစ်ရတာပါလားဆိုတော့ရုပ်နဲ့ဒီနန္ဒမ၄ခုကရှင်ပေါ်ရှင်ပဲမဟုတ်ပဲနဲ့ဟောဒီဒေါသတွေကိုဖြစ်လောက်အောင်ကိုကျေးဇူးပြုတဲ့တဲ့ကြောင့်မလို့ဘာပစ္စည်းရှင်ပေါ်ရှင်ပဲမဟုတ်ပဲနဲ့ကျေးဇူးပြုတာစန့်ကျင်ဘက်သဘောနဲ့ကျေးဇူးပြုနေတာအဲ့လိုကျေးဇူးပြုတဲ့သဘောကဘာတရားတော့ဝိပယုတ်တပစ္စည်းရဲ့သဘောတရားဒါမြင်ဝိပယုတ်တပစ္စည်းလည်းဘယ်ထဲမှာရှိသက်ကောင်းတင်နေဆိုတဲ့ရုပ်တရားလည်းခန္ဓာပဲဒီဘက်မှာဒေါသတွေရဲ့ဖြစ်ဖြစ်ရဲ့နန္ဒမ၄တပါးကလည်းခန္ဓာပဲဒီခန္ဓာတွေဟာတဲ့မိမိရဲ့မနှောမှန်ပေါ်ဘူးလားတဲ့ကောင်းကြီးတင်းတယ်ဆိုတော့လည်းရုပ်ခေါပြမှုကမပြဘူးလားဘယ်သူပဲဟောပုဂ္ဂိုလ်တရားမပါဘဲနဲ့ခန္ဓာသဘောတည်းကြီးပဲညွန့်သွားတယ်အဲ့ဒါကိုမသိတဲ့အတွက်ကြောင့်မလို့အော်ဟိဟိညင်းညူနဲ့ခံစားနေရတဲ့နန္ဒမအချင်းချင်းကျေးဇူးပြုမှုဟာလူလိမ့်နေအောင်မခံရဘူးလားတဲ့မြင့်လူလိမ့်နေအောင်ခံနေရတဲ့သဘောတည်းဒုက္ခလားဒုက္ခလားအချင်းချင်းကိုကမနှိပ်စက်ဘူးလားနှိပ်စက်ထားလိုက်တာလူလိမ့်နေအောင်ကမခံရဘူးလားအခေါင်းကြီးကိုသူသည်တဲ့အုတ်ထားလောက်အောင်ကမခံရဘူးလားတဲ့မြင့်ဒီနန္ဒမတွေကဒေါသတရားတွေဖြစ်တိုင်းဖြစ်တိုင်းသူ့ခေါင်းကြီးကိုဖိမထားဘူးလားတဲ့မြင့်ဒါကရုပ်လုံချာမှုနော်အဲ့ဒီရုပ်လုံချာမှုကဒီကနန္ဒမလေးပါးကပြန်ကျေးဇူးမပြုဘူးလားအဲ့လိုပြုတဲ့နေရာမှာရှင်ပေါ်ရှင်ပဲဟုတ်သလားဒါမြင့်ဒီဘက်ကနေမခံမရနိုင်လို့ဒေါသဖြစ်တိုင်းဖြစ်တိုင်းခေါင်းကြီးကိုဖိထားဖိထားဖိထားလိုက်တဲ့အချိန်ကမှတဲ့ဒီနန္ဒမကကျေးဇူးပြုတော့ဒီဘက်ကရုပ်တရားကလောက်ပါပြန်နေအဲ့လိုဆိုတော့သူနဲ့သူတဲ့ပြန်ပြီးကျေးဇူးပြုလိုက်တဲ့အခါကျတော့ဘာဖြစ်စီရှင်ပေါ်ရှင်ရလားအချင်းချင်းဒေါသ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 တွေကိုတိတ်မနိုင်ခဲ့မရနဲ့စင်ကဲစင်ကဲကျေးဇူးပြုအပြန်လာကြတော့သံယုတ်တဖြစ်စီအဲ့ဒီပစ္စည်းကလည်းတခြားလားခံလာလားအဲ့ဒီဘက်ကလည်းပစ္စည်းကလည်းအော်မိမိတို့ပစ္စည်းနဲ့ပစ္စည်းဥပန်းကျေးဇူးပြုနေတဲ့တရားတွေမှာအပြည့်အနဲ့လားဟာအကြောင်းအကျိုးပဲရှိပါတယ်။အဲ့ဒီအကြောင်းအကျိုးတွေမှန်သမျှဟာခန္ဓာထဲမှာရှိတဲ့တရားတွေကြီးပဲ။ဘယ်ထဲမှာရှိတဲ့တရား။သူတို့ဘခန္ဓာလားမိမိခန္ဓာလား။မိမိခန္ဓာထဲမှာရှိတဲ့တရားတွေကိုမမြင်အောင်ဘယ်သူလုပ်ထားတာ။အချော့မြူကောင်းတဲ့တဏ္ဍာကလည်းအချော့ကောင်းတော့မြင်ကိုမမြင်ရဘူး။အခုတော့ဘုရားကြီးဟူတော်တဲ့ဉာဏ်တော်ကြီးလာတဲ့ဘုရားကပြွင့်တော်မူလာပြီးတော့မှတခုချင်းတခုချင်းခွဲခြားစိတ်ပြန်ပြီးဟောလိုက်တဲ့အခါကျတော့မှဩခန္ဓာထဲမှာရှိတဲ့တရားတွေကကုတ်ကုတ်မပေါ်အောင်လားပေါ်ပါလားအဒီဓမ္မလေးတွေဟာတဲ့ဒီအကြောင်းလေးပေါ်တိုင်းပေါ်တိုင်းမှာမဖြစ်ဘူးလားဒီအကြောင်းလေးချုပ်တိုင်းချုပ်တိုင်းမှာမပြတ်သွားဘူးလားအဲ့ဒီလိုရင်ဆိုရင်ကိုယ့်ရဲ့တဏ္ဍာမှာဖြစ်လိုက်ပြက်လိုက်တရားလေးတွေနဲ့သာစက္ကစက္ကနဲ့ကျေးဇူးပြုတဲ့တရားလေးတွေတခြားလားပဋ္ဌာန်းတရားလားဓမ္မအစင်နေမပြောက်လားပြတ်သွားလားပြတ်ကြံတော့လေအစင်တမ်းပြတ်လာလားဖြစ်ချုပ်ဖြစ်ချုပ်နဲ့ပြတ်သွားတာအေးဖြစ်လိုက်ပြက်လိုက်အစားထိုးလိုက်ဖြစ်လိုက်ပြက်လိုက်အစားထိုးလိုက်နဲ့ပဋ္ဌာန်းအစင်လေးမပြတ်အောင်လို့ဒီလိုကျေးဇူးပြုရတဲ့တရားကိုဘာတရားတဲ့လို့ဘာတရားပါဘာမှရှိတာတော့ဘာမှမရှိတာတော့ဒါမြင့်ခန္ဓာထဲမှာတိကွင်ရတဲ့တရားတွေကိုငြင်းမရှိရင်ရမလားတရားမနာရရင်ကိုကြည့်တတ်ပါမလားအခုခေါင်းတင်းတာလေးအကြောင်းပြုပြီးတော့ကြည့်လိုက်တဲ့အခါမှာခေါင်းဆိုတာလည်းမရှိပါဘူးငါဆိုတာလည်းမရှိပါဘူးငါခေါင်းကြီးတင်းတယ်ဆိုတာလည်းမရှိပါဘူးဖောက်ပြန်တာကရုပ်တရားခံစားတာကဝေဒနာမှတ်သားတာကသိဆိုတာကသိလိုက်တာကဒါမြင့်ပုဂ္ဂိုလ်တတ္တဝါစိတ်သုံးပြီးခန္ဓာ၅ပါးပြတ်မပြားပြတ်ပါပါ
แต่ที่ขันธ์5บาเป็นสิบาเด้ไอ้ขันธ์5บาก็ไม่ตีอ่ะอวิชชาก็หลุดท่าได้ด้วยจังไม่รู้เจตุปิดาแล้วนามแล้วอัจฉินจิตเจตุตัวก็เลยไม่ตีเว้ยเนี่ย5กองตุกองปกปู่ตัตตวะหลุดนี่ได้ด้วยจังไม่รู้อะกูไม่ออนิยาอูล่ะออนิยาดิพญากูเนี่ยตูอุมาเนี่ยပြောนี่ดาอะกูธรรมอสินกูตาเห็นไล่มั้ยสู้ยินเนี่ยดีออมผู้ดิสิยอมมะล่ะลุไล่หมู่ดิก็สิยอมมะล่ะไม่สิถอดกูเนาะอะกูတော့မဟုတ်ဘူးออนิยาดิခေါင်းတင်နာကိုမဟုတ်ဘူးတဲ့ခေါင်းတုခမရတဲ့ထိုးသေးတယ်ခေါင်းကြီးထိုးလိုက်တာကိုလည်းပဲထိုးမခံဘူးလားအဲခေါင်းကြီးထိုးလို့လုံးနဲ့နှိပ်ပြီးပေါင်းနှိပ်ပြီးပေါင်းစကြောတွေထိုးလို့လုံးနှိပ်ပြီးပေါင်းနှိပ်ပြီးပေါင်းတော့မလာဘူးလားအဲဒါဒီပါတခြားလားဖောက်ပြန်တဲ့တရားလားဖောက်ပြန်တာပါတရားယုတ်တရားပါအခုတော့ယုတ်တရားလို့မမြင်ငါခေါင်းထိုးလိုက်တာဘလောက်တောင်မှနှိပ်ဆက်တလဲမေးတော့တဲ့ဩชวนแท้ละเนี่ยตันจนเนี่ยก้องจี้โหไว้ใส่ไปชูเนี่ยตัวမျိုးตูขันยะขึ้นเด้ลูกพญาโกชอบดิอขันยะขึ้นเด้สู้တော့ตะชาละดอดาเบล่ะตะเนี่ยก้องชูเปลี่ยนเนาะแล้วตู่มาบาริปอดอดาสิทธิ์ดิปอดอดาสิทธิ์ดิปอတော့ดอดาผิดแต่เวทนาดอมนัตตะก็ไม่ลาอูล่ะดอดาปอมาเด้มัดตั้มมุอ้าก็เลยปัญญาก็ไม่ศีหูล่ะดีปอมาเด้ติดต่อนี่เด้ติงคาระปิปิมุก็เลยไม่ศีหูล่ะนังขันธะบรรณปาအချင်းချင်းတင်တယ်လားကျေးဇူးပြုတော့ကုသိုလ်တွေလားအကုသိုလ်တွေလားဒီအကုသိုလ်တရားဒီခေါင်းထိုးတာကိုအကြောင်းပြုတာနော်ခေါင်းထိုးတာကဘာတရားဒီယုံနဲ့နန်းဒီရှင်ပေါ်ရှင်ပဲဟုတ်ကလားမဟုတ်တော့လည်းပဲကျေးဇူးပြုမပြုဒါကဘာဖြစ်စီအဲဝိပုတ္တပစ္စည်းနဲ့ကျေးဇူးပြုတာအဲ့ဒီကြတော့တဲ့မိမိရဲ့တန်တမာထိုးလွန်အားကြီးတဲ့အတွက်မခံမရနိုင်မခံမရနိုင်မခံမရနိုင်နေရဒေါသပြီးဒေါသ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 နန်းခန္ဓာ၄ပါးဟာအပြည့်အမြဲလန်လန်ကျေးဇူးပြုပြီးတော့မှကဲအဲ့ဒီနန္တရားတွေကနေပြန်ပြီးတော့မှအဲငါကိုဝိုင်းနှိပ်ကြပါဦးဟဲ့ဟောကောင်းကြီးဖိထားပါဦးဟဲ့ဟောထိုးလွန်အားကြီးလို့ဟဲ့ဆိုပြီးသူ့ကိုယ်သူလည်းပဲလိန်ဝိုင်းပြီးတော့လည်းပဲနှုတ်ကလည်းပြောအဲ့ဒီတော့ပေါ်လာတဲ့တရားတွေမှန်သမျှဟာတဲ့လှုပ်ရှားမှုအမူအရာတွေဒီဒီဒေါသရဲ့အကြောင်းမပါဘူးလားအကြောင်းကကျေးဇူးပြုတော့အကျိုးတရားပေါ်လာပြီနော်တမင်ရင်းနဲ့ဟောဒီနန္တရားတွေကပြန်ပြီးတော့လည်းပဲကျေးဇူးပြုတော့ရုပ်တရားပေါ်မှာလှုပ်ရှားမှုတွေပြမပြဒါကိုအရူပိနောဓမ္မရူပိနံဓမ္မနံဝိပယုတ်တပစ္စေနာပစ္စယောလို့ခေါ်လိုက်ပါတယ်ဘာပစ္စည်းတမင်ဒီရုပ်တရားချိုးလို့ဒီဘက်ကဒေါသကောမဖြစ်ဘူးလားအဲ့တော့ရူပိနောဓမ္မဒီရုပ်တရားတွေကနေပြီးအရူပိနံဓမ္မနံဝိပယုတ်တပစ္စေနာပစ္စယောဆိုပြီးနန္တရားတွေကိုလည်းပဲတဲ့ဝိပယုတ်တပစ္စည်းနဲ့ကျေးဇူးပြုတယ်တဲ့တခြားမှာဟောတာလားပထမ်းမှာဟောတာလားတမင်ပထမ်းတရားပထမ်းတရားလို့သာပြောနေတာဘယ်ထဲမှာရှိလဲမေးတော့ဟောခန္ဓာအကြောင်းသိဖို့ပေါ့နော်အဲ့လိုသိရင်တော့နိဗ္ဗာန်ရဖို့လွယ်တယ်တဲ့မသိရင်တော့နိဗ္ဗာန်ဘယ်တော့မှမရဘူးလို့သုံးပြချက်ချပါအဲ့တော့ခေါင်းထူတာတွေခေါင်းတင်တာတွေဒါတွေမကတည်ဘူးတိုက်ကလည်းပဲတဲ့သူ့ခမရတဲ့နာလွန်းလွန်းအော်ဘလောက်တောင်မြနာတယ်လဲမေးရင်တဲ့အော်တာလီဒါလေးတွေနဲ့တဲ့တရိပ်ရိပ်လှိဖြတ်နေတယ်လို့မျိုးတစ်စစ်တစ်စစ်စစ်နဲ့ကိုသူ့ခမရနာလွန်းအားကြည့်လိုက်တာနာတာကဘာတရားအခုနာတဲ့ယုတ်တရားကိုယုတ်တရားရဲ့ဖောက်ပြန်မှုမသိတဲ့အခါငါပိုက်ကြီးနာလိုက်တာငါပိုက်ကြီးနာလိုက်တာဆိုတော့ဒိဋ္ဌိကုသလားအကုသလားအကုသလားအကုသတရားဗမာပေါ်နေပြီးတော့သိမှာတော့ပေါ်လားပေါ်လားဒိဋ္ဌိကောမဖြစ်ဘူးလားဖြစ်နေတယ်ဒါနဲ့ဒိဋ္ဌိဆိုတဲ့အကုသတရားတွေလည်းပဲဟောဒီဘိုက်နာတယ်ဆိုတဲ့ယုတ်တရားရဲ့ကျေးဇူးပြုမှုကြောင့်မပေါ်ရဘူးလားဒါနဲ့ဒိဋ္ဌိနဲ့ဒီယုတ်တရားကရှင်ပေါ်ရှင်ပဲဟုတ်သလားမဟုတ်ပြန်လို့ကျမ်းတော်လည်းကျေးဇူးမပြုဘူးလားပြုလားအဲ့ဒါလို့တဲ့စန့်ကျင်ပဲသဘောရှင်ပေါ်ရှင်ပဲမဟုတ်ဘဲနဲ့ကျေးဇူးပြုတဲ့တရားတွေဘာဖြစ်စီဒါနဲ့ဒိဋ္ဌိကြောင့်ဒီဒိဋ္ဌိကြောင့်လည်းပဲဒီနာမှုကိုမခံမရနိုင်တဲ့အာယုံဒုက္ခအာယုံတွေသူမခံစားဘူးလားဒေါမနတဝိရဏပေါ်မပေါ်ပေါ်ပါဘူးဟောဒီနာတာကိုလည်းပဲတဲ့မှတ်သားတဲ့သင်္ကြန်ကောရှိမရှိစိတ်ဆိုတဲ့သင်္ခါရကောရှိမရှိဒီချိန်မှာသူ့စိတ်ထဲပါပေါ်ဒေါသဒေါသမပေါ်လားပေါ်လားတမင်းစင်ကဲစင်ကဲအပြန်အလှန်နဲ့ရှင်ပေါ်ရှင်ပဲတရားတွေကလည်းကျေးဇူးပြုလိုက်တဲ့အခါမှာနန္ဒမ၄ပါးလုံးတည်ကုသိုလ်လားအကုသိုလ်လားအကုသိုလ်တရားတွေအချင်းချင်းကျေးဇူးပြုသွားတော့ဒေါသပြီးဒေါသဒေါသပြီးဒေါသဒီကနာလေဒေါသတွေကဖြစ်လေနာလေဒေါသတွေကဖြစ်လေမလားဘူးလားတမင်းဒေါသတရားကလည်းအချင်းချင်းတင်လာလားကျေးဇူးမပြုဘူးလားအဲ့ဒါလို့နန္ဒမအချင်းချင်းကျေးဇူးပြုတာကတံပြုတ်တာဖြစ်စီတမင်းတံပြုတ်တာပစ္စည်းကလည်းဘု து အကြောင်းဟောခန္ဓာအကြောင်းပဲဟောတာဘု து ကြောင်းဟောတာလေခန္ဓာတာကဘု து တော့မှတ်သားတာကစိတ်ဆိုတာကကဲသိတာကတပုတ်ကတော့ဝါလာခန္ဓာလားတမင်းရင်းနဲ့ဝိပယုတ်တာပစ္စည်းကကျေးဇူးပြုလို့နန္ဒမ၄ပါးလေခန္ဓာပဲ
นั่นจริงจริงจะมีจิตสุขอะไรไปขันดาไปตัวกูตัดว่าสิ่งตรงนี้เนี่ยอันยังเลี้ยงกูเนี่ยเนี่ยอย่างอ่อนจีได้ยังใช้ที่มากกว่าอู่ละแต่ดูกันเนี่ยพี่รอดเนี่ยท่านเสียงพี่พี่มีกูเนี่ยโดดตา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 เนี่ยนั่นทำไมจริงจริงจิตสุขอยู่เลยขามาเนี่ยเป้กูกูกูเนี่ยเปลี่ยนพี่รอไปจีกูเนี่ยไม่ช้าเนี่ยเส้นอยู่ชุ่มเลยเนี่ยนี่ทำอยู่ชิมไม่พี่แต่ยุ่งเดียร์เนี่ยมุยอะไรพัดตรงนี้เจ้าหน้าร้านดีเป้กับสิ่งการนี่จุดยังไงฉันเนาะเป้สิ่งเนี่ยดีเป้กับยุ่งเช่นพอเช่นได้หกตาแล้วหกตาเนี่ยเจ้าจะพิจิตรละพระพิสิเนี่ยรู้พอวิปยุทธ์พิสิเนี่ยเจ้าพิจิตรเตยารีเลยเป็นเทมาสีตอนนี้ขณะอาจารย์กูก้าวสู่ตบบ่าวยันที่ที่พิจิตรอันยิ่งยังก็ตุ๊ดบ่าวมันเลยกูตีเมสุยนาราลีกันเลยตีจีเนี่ยนาไลเจ้าไลนาไลเจ้าไลดอดาลีกันเลยตีพิสิพิไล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 เนี่ยมันยาวละตุ๊ดเนี่ยมันยังไงอ๋อวิจารก็พงตาเลยจะมีมุนอ๋อเอริจารมาเซบิโรตุมาเดตะโกนุปุณีจันเนโอ้ขันนากูจีปูไลคาปูลุอาติเดด้วยจอมรู้เนมะคำไม่ใช่ไหนปูเดอากงมงละตะละเนยอกจาจีเนยอกกะตุโกเดเวเปญญาเปญเนชามีတွင်ปูละเดเจมาเกณฑ์เนตะโนမျိုးကိုခံနိုင်ရတယ်ဆိုတော့အခံရခစ်တဲ့အကြောင်းဒုက္ခအာယုံပေါ်လွင်အောင်ပြောမပြောပါအာယုံปูล้นเนี่ยดิปูเลยဆိုတော့ငါကိုကြီးปูเลยဆိုတော့ဒိဋ္ဌိဖြစ်မဖြစ်ဖြစ်ပါတယ်ငါကိုကြီးကปูราละผ่องเปลี่ยนตบอล่ะผ่องเปลี่ยนตบอလို့ညံရောက်ရင်ဘာตบอကိုတိရုပ်တယ်ဗျာဒါရုပ်ตบอလေးကိုတိပြီဆိုရင်เนี่ยငါဆိုတာပါသေးလားပညာဆိုတဲ့ကိုအထည်ကြီးကပါအောင်မလားအခုတော့ပညာအထည်ပေါ်လဲတင်ငါဆိုတာလဲတွတ်လို့အတ္တဆိုတဲ့အယူကလဲမလွတ်တဲ့အတွက်ကြောင့်မလို့ငါမခံမရနိုင်ဘူးဆိုတော့ဟောဓမ္မတဝိရဏလာပြီမလာဘူးလားအဲ့ဒီတော့တဲ့ဒီပေါ်မှာปูเลยဆိုတဲ့အမှတ်သားကလဲပညာကအကောင်ဒီပေါ်မှာအာယုံကလည်းစစ်စစ်နဲ့တဲ့သိတော်ထားတဲ့အခါကျတော့မလွတ်တော့ဘူးအဲ့တော့ဒီဘက်မှာဒေါသတွေဖြစ်နေလည်းဖြစ်ဘူးလားဖြစ်ပါဘူးဓမ္မပေါ်စိတ်မှာပေါ်တဲ့ဒါမြင့်ဒေါသစိတ်လို့အမြင်မတက်လိုက်ဘူးလားတဲ့ဒီဒေါသစိတ်ကြီးဖြစ်နေလည်းဖြစ်တာလားဆိုတော့အကြောင်းရှိတယ်ဝိပယဝိပယတပစ္စည်းနဲ့ကျေးဇူးတဲ့တရားကအကြောင်းဒီဘက်ကဖြစ်လာတာကအကျိုးအကြောင်းကြောင့်ပါဖြစ်ဆန်းမြင်ဒီဘက်ကဖြစ်စေတဲ့တရားဟောဒီတဲ့ပူလာတယ်ဆိုတဲ့ရုပ်တရားကဝိပုဒ္ဓပစ္စည်းဒီဘက်ကပေါ်လာတဲ့နံတရားကဝိပုဒ္ဓပစ္စည်းရဲ့ပစ္စယုတ်ပံအဲ့တော့ပဋ္ဌံစကားနဲ့ပြောရင်ပစ္စည်းနဲ့ပစ္စယုတ်ပံမိမိတို့တဲ့ပရိစ္ဆေဘုံဘက်နဲ့ပြောမယ်ဆိုရင်အကြောင်းကြောင့်အကျိုးပြောလိုက်ပါအကြောင်းအကျိုးအကြောင်းကလည်းပုဂ္ဂိုလ်တရားလားခန္ဓာလားအကျိုးကလည်းသမီးသူပြောနေတဲ့ကျေးဇူးပြုတဲ့တရားတွေဟာအကြောင်းတမအကျိုးတမပဲရှိတယ်။ငါပိုက်တီလည်းမပါဘူးငါကူလည်းမပါဘူးငါကောင်းလည်းမပါဘူး။အခုတော့တဲ့ငါကောင်းဒီငါကူဒီငါပိုက်ဒီဘယ်ငါကူဒီလုတ်တဲ့အတွက်ကြောင့်မလို့ဒိဋ္ဌိတွေလွှမ်းပြီးတော့အမြင်မှားတွေမပေါ်ရဘူးလား။အာကုတ္တတရားတွေဖြစ်ချင်လည်းမဖြစ်ရဘူးလား။အခုအမှန်မြင်ဖို့အတွက်ကိုဘုရားရှင်ကသူ့ကိုလာပြီးတော့တရားမဟုတ်လားဟောမှာလား။အဲ့လိုဟောတဲ့အခါမှာအော်ဝိပယုတပစ္စည်းကဒီလိုကျေးဇူးပြုတယ်။တံပြုတ်တပစ္စည်းကဒီလိုကျေးဇူးပြုတယ်။ဒါလေးကိုမြင်ဉဏ်သွင်းလိုက်ရင်ခန္ဓာပေါ်မှာအမြင်ဉဏ်ရှင်းသွားလိမ့်မယ်လို့ဟောမှာကတော့လက်ပြန်မှနာတော့အခုတော့အချိန်ကစီသွားတဲ့အတွက်တရားပွဲကိုဆုံးသတ်ပါမယ်။ဗောရိယပစ္စယဟောရိဒနောဘုံညမင်္ဂလံ။သုံးညပါကံသုတပန္ဓုပမောဒန္ဓုတေဝကာ။နာမည်မြတ်တာတိပါရမီကျိုးတာတို့တို့သည်ဣရန်ဘုံညမင်္ဂလံ။ဘုရားဟောကြားတရားဒေသနာများဩဝါကိုနာဂမတပြန်ဟောကြား၍ပမ္ယာကျင့်ကြံပမ္မံကျိုးကိုအာတုယသည်ကုသိုလ်ပုံညမင်္ဂလာသည်ဗောရိယသစ္စာလေးခိုင်တစဉ်ကိုဆရာရှင်စကုထပူးယံတံဗောရိညာယိသစ္စယောဥပနိတယာမိရ၍မုတ်ချရကြောင်းကောင်းမြတ်သောထောက်ပံ့သည်ဟောတုစင်စစ်မသွေဖြစ်ပါသည်တည်းဣရန်ပုံညဘာကင်စာဘုရားဟောကြားတရားဒေသနာများဩဝါကိုနာဂမတပြန်ဟောကြား၍ပမ္ယာကျင့်ကြံပမ္မံကျိုးကိုအာတုယသည်ကုသိုလ်ပုံညမင်္ဂလာ၏ပုဗ္ဗာကမေတ္တာရကိုလေသာဒီဝကကဗ္ဗမဏိသမယဝိနိမသဇရဏမမညာတို့သည်သူလပန်တူရှင်လန်းကြည်မြေဝါဘမုံစီပြတကဲ့သို့ပီတိငွေစိတ်မထုံလျက်အိထာယုံတွေ့ထုလို့မှုကျင်းတို့ကိုပိုင်နိုင်ကြပါသောတည်းသူလတာကိုစီကိုစီလိုညီလန်းအာလုံးမြတ်တို့ကိုမြည်ပြီးပမောတန်တူကိုစိတ်မပြန်လို့ဆန်းနဲ့ပြေကားပြေမောင်မြတ်နေကြပါသောတည်းဘာပမောတန်တူလူပြေဓမ္မကန္တပြမဆက်သွဲလျက်အထေနေဓမ္မရှင်လိုမှုဆက်တဲ့ကဘာတော်သတ္တဝန်လင်းလန်းတောက်ပြင်လျက်ဝဉျောင်းတပဏံစုခါကပြုလျက်သာဓုတံအောင်နမိတ်ဖြင့်အောင်ပိတ်သိတော်နိုင်ကြပါစေကုန်တည်သာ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 
ตาฉันสุดาขันดาจอมจ้อนดีเลยขันดาพิสิทธิ์จีเบสุดากูตบปอบปีดอสิขันดาดีประมาณยันลีดีเนี่ยก้าวสู่ตบปอบเมียงจีนันบีเช่นเช่นเช่นดีกูเลี้ยงสามีจ้าลูกทุกข์กับเนี่ยในบางกูเมื่อเลี้ยงเด็กกูเนี่ยเนี่ยมาผิวยาอยู่ในจ้าเด็กเพราะเส้นตัวก้อนนี้ชิดจ้าภาษี